ပြန်လဲဝေမျှတတ်သိခံမဲ့အရာကထာဝရဘုရား၏အရေးကြီးတတိပေးသောဗျာဒိတ်စကားတော်လို့ခေါ်ပါတယ်တမန်ကျမ်းသမားသုံးစုတွင်တဲ့နှစ်စုကိုပယ်ဖြတ်၍အသေးခံရတတ်ဖြစ်တဲ့တစုသာကြံကျွင်းရလိမ့်မယ်လို့တမန်ကျမ်းသမားဖော်ပြတယ်တတ်မဲ့ကိုးကွယ်တဲ့အုပ်စုရှိတယ်နောက်တစ်ခုကတက်ရှိကိုးကွယ်တဲ့အုပ်စုရှိတယ်လောကမှာနောက်တစ်ခုကတပ်ပိုင်ကိုးကွယ်တဲ့အုပ်စုအသက်ကိုပေးပိုင်တဲ့ဖျားကိုကိုးကွယ်တဲ့အုပ်စုတွေပါအုပ်စုသုံးခုတွေ့ရတယ်အဲ့ဒါကိုကိုးကွယ်တယ်ဆိုလို့ရှိရင်တမန်ကျမ်းသမားကြီးလူကကယ်တဲ့ဖျားသူတို့ဖျားလူကကယ်တဲ့ဖျားဒါကြောင့်လူကိုမကယ်နိုင်တဲ့ဖျားဖြစ်တယ်တရှိကိုးကွယ်တဲ့အုပ်စုကတော့အချင်းချင်းလမ်းညွှန်နိုင်တယ်ဘုရားကောင်းတဲ့ဘလို့လို့ဘလို့နေထိုင်ဘလို့သွားလာဘလို့ကြင့်ကြံဘလို့ကြိုးစားအားထုတ်ဘာလို့ရလဲအချင်းချင်းလမ်းညွှန်နိုင်တယ်ဒါပေမဲ့ဘာလို့ကလဲကိုယ်တိုင်လုပ်ရတယ်နောက်ဆုံးတစ်ခုကဘာလဲဆိုရင်တပ်ပိုင်ကိုးကွယ်တဲ့အုပ်စုတပ်ပိုင်လို့ပြောလို့ရှိရင်အသက်ကိုပေးပိုင်တဲ့ဘုရားကိုကိုးကွယ်တဲ့အုပ်စုကိုဆိုလိုတာဖြစ်တယ်ဒီနေ့ပြန်လဲဝေမျှတတ်သိခံမဲ့အရာကထာဝရဘုရား၏အရေးကြီးတတိပေးသောဗျာဒိတ်စကားတော်လို့ခေါ်ပါတယ်ဒီနေ့ပြန်လဲဝေမျှတတ်သိခံမဲ့အရာကဘုရားသခင်ကအရေးတကြီးပေးထားတဲ့ဗျာဒိတ်စကားတော်ဆိုတာရှိတယ်အဲ့တော့တမန်ကျမ်းသမားတော်တော်များများမှာရှိပါတယ်ငါလူတို့ဒီတဲ့ဗျာဒိတ်တော်မရှိရင်အကျိုးနဲ့ဖြစ်ကြ၏လို့တမန်ကျမ်းသမားဖော်ပြတာတွေ့ရတယ်ဒါဆိုကျွန်တော်ယုံကြည်သူတွေဟာနော်ဓမ္မဆရာတွေယုံကြည်သူတွေအားလုံးဟာဘုရားသခင်နှုတ်တော်ထွက်ဘုရားသခင်တတိပေးထားတဲ့အရာတွေဘယ်အရာတွေဖြစ်တယ်ဆိုတာကိုနားလည်ပြီးတော့မှဘုရားလျှောက်စီလိုတဲ့လမ်းမှာလျှောက်တတ်ရင်ကိုရောကိုခွင့်ပြုပေးတတ်ရင်ကျွန်တော်ရဲ့ခန္ဓာစိတ်ဝိညာဉ်ကိုရောဘုရားရဲ့ဘုံထင်ရှားခြင်းကိုခွင့်ပြုပေးလို့ရှိရင်တော့ဘုရားရဲ့အလိုတော်မှာပြည့်စုံသောသူတွေဖြစ်လာတာဖြစ်တယ်ဆိုတော့တွေ့ရမှာဖြစ်တယ်အဲ့တော့ဒါဘာလဲလို့ပြောလို့ရှိရင်ဒီမှာတမန်ကျမ်းစာမှာပုံလေးဆွဲထားတာရှိတယ်ပုံလေးနည်းနည်းအကျက်ချက်တဲ့ဟာလေးချက်လောက်ချိမယ်ဒါကဒီမှာသုံးစုတစ်စုနဲ့ပတ်သက်ပြီးတော့မှဖြစ်စည်းမယ်ဆိုတဲ့အရာနဲ့ပတ်သက်ပြီးတော့မှဘုရားသခင်ဖော်ပြနေတဲ့အရာဖြစ်တယ်နော်ဒါလေးကိုကျွန်တော်သွားမှာဖြစ်တယ်တမန်ကျမ်းသမားသုံးစုတွင်တဲ့နှစ်စုကိုပယ်ဖြတ်၍အသေးခံရတတ်ဖြစ်တဲ့တစုသာကြံကျွင်းရလိမ့်မယ်လို့တမန်ကျမ်းသမားဖော်ပြတယ်သုံးစုမှာတဲ့နှစ်စုကိုပယ်ဖြတ်ပြီးတော့မှတဲ့တစုပဲကြံမယ်ကြံကျွင်းမယ်လို့တမန်ကျမ်းသမားဖော်ပြတာတွေ့ရတယ်အဲ့ဒီမတိုင်ခင်မှာတမန်ကျမ်းသာဒီလိုဆိုလိုတယ်စာလံကျမ်း34မှာမတရားတော်သူသည်တဲ့မာနထောင်လာသောကြောင့်နဲ့မစင်စားပါတဲ့မစင်စားတတ်ပါတဲ့ဖျားသခင်မရှိဟုအစဉ်နဲ့အောင်းမိတယ်ဒီကြမ်းချက်ကစလာတာဖြစ်တယ်နော်ကဲဒုတိယကြမ်းချက်ကကျတော့စာလံ14တက်မှာဖျားသခင်မရှိဟုမိုက်တော်သူတို့သည်ထင်တတ်ကြတယ်ပြောကြတဲ့ဒီပါဖျားသခင်ထာဝရဘုရားဆိုတာမရှိပါဘူးဖန်ဆင်းရှင်ဘုရားဆိုတာမရှိပါဘူးဆိုမိုက်တော်သူတွေကထင်တတ်တယ်နော်နောက်ကျမတရားတော်သူတွေမာနထောင်လွှားတဲ့သူတွေကစဉ်းစားတတ်တယ်လို့တမန်ကျမ်းသမားဖော်ပြတယ်ဒါဆိုအဲ့လိုမျိုးစဉ်းစားတဲ့သူဟာဘုရားပြောတဲ့အရေးတကြီးပြောနေတဲ့ဗျာဒိတ်သတင်းစကားကိုနားမလည်တော့ဘူးနားလည်စေချင်တယ်ဟုတ်ပြီနော်အရေးကြီးဘုရားသခင်ပြောနေတဲ့ဗျာဒိတ်သတင်းစကားကိုသူတို့နားမလည်တတ်တော့ဘူးနော်ဘုရားသခင်မရှိဘူးဆိုယူတာဒါကြောင့်ဇာခရိ73:8မှာဘာဖော်ပြထားလဲလို့ပြောရင်ထာဝရဘုရားမိန့်တော်မူသည်ကားတဲ့တပြည်လုံးသုံးစုတွင်နှစ်စုကိုပယ်ဖြတ်၍အသေးခံရတတ်ဖြစ်တဲ့တစုသာကြံကျွင်းရလိမ့်မယ်လို့ဖော်ပြပြီးတော့မှဆက်လက်ပြီးတော့မှ73ကိုမှာထိုတစုကိုမီးအလေတို့လျှောက်သွားစေမည်လာပြီးတော့မီးဘုရားသခင်သည်လောင်တော်မီးဖြစ်တော်မူတယ်ယေရှုခရစ်ကလည်းလောင်တော်မူဖြစ်တယ်နားလဲဆိုကြနော်အဲ့တော့ထိုတစုကိုတဲ့မီးအလေတို့လျှောက်သွားစေမည်ငွေကိုချွတ်တကဲ့သို့ချွတ်မည်ရွှေကိုစုံစမ်းတကဲ့သို့စုံစမ်းမည်သူတို့သည်ငါနာမကိုပတ္ထနာပြု၍ငါနားထောင်မည်နော်သူတို့ကိုငါ၏လူမျိုးဟူ၍ငါခေါ်မည်သူတို့ကလည်းထာဝရဘုရားသည်ငါတို့၏ဘုရားသခင်ဖြစ်တော်မူ၏ဝန်ခံကြလိမ့်မည်ကြံတဲ့တစုကိုတော့မလုပ်ဘူးလေဆိုရင်ရွှေကိုစုံစမ်းတကဲ့သို့စစ်တကဲ့သို့ငွေကိုစစ်တကဲ့သို့စစ်အောင်မှာနော်သုံးစုမှာနှစ်စုတော့ပယ်ဖြတ်ပလိုက်မယ်တစုကတော့စစ်ကြောချင်းခံရမယ်တစည်းတော့ကြံချင်းမယ်ဒါပေမဲ့အဲ့ဒီကြံချင်းတဲ့တစုကိုတော့ငွေကိုစစ်တကဲ့သို့ရွှေကိုစုံစမ်းတကဲ့သို့စုံစမ်းလိုက်မယ်လို့တမန်ကျမ်းသမားအရေးတကြီးပေးထားတဲ့ဗျာဒိတ်သတင်းစကားဖြစ်တယ်
အဲ့ဒီဟာကိုကျမ်းစာမှာဘယ်လိုလေ့နားလည်ရမလဲလို့ပြောရင်အစုဘယ်နှစုရှိလဲဆို3စုတွေ့ရတယ်နော်အဲ့ဒီ3စုကိုအဓိပ္ပာယ်ဖွင့်ကြည့်ပဲဆိုရင်ပထမတစ်စုကတတ်မဲ့ကိုးကွယ်ခြင်းနဲ့ဆိုင်တာဟုတ်နော်အဲ့တော့တတ်မဲ့ကိုးကွယ်တဲ့အုပ်စုရှိတယ်နောက်တစ်ခုကတက်ရှိကိုးကွယ်တဲ့အုပ်စုရှိတယ်လောကမှာနောက်တစ်ခုကတက်ပိုင်ကိုးကွယ်တဲ့အုပ်စုအသက်ကိုပေးပိုင်တဲ့ဖျားကိုကိုးကွယ်တဲ့အုပ်စုဆိုပြီးတော့ပါအုပ်စု3စုတွေ့ရလိမ့်မယ်နော်အုပ်စု3စုတွေ့ရမယ်ဒါဆိုပထမဆုံးတစ်ချက်ဖြစ်တဲ့တတ်မဲ့ကိုးကွယ်တဲ့အုပ်စုဒါတော့ကျွန်တော်စောစောစီးပယ်ဖြတ်သူရောရေးထားတယ်ဟုတ်ပြီနော်အဲ့ဒီအရာနဲ့ပတ်သက်ပြီးတော့သူကတမန်ကျမ်းစာကိုလေ့လာတဲ့အချိန်မှာတတ်မဲ့ကိုးကွယ်တဲ့အုပ်စုနဲ့ပတ်သက်ပြီးတော့ကြတော့သူ့ရဲ့ဖွင့်စချက်ကဘာလို့ရှိလဲဆိုရင်တတ်မဲ့ကိုကိုးကွယ်တယ်ဆိုလို့ရှိရင်တမန်ကျမ်းသမားကြီးလူကကယ်တဲ့ဖျားသူတို့ဖျားလူကကယ်တဲ့ဖျားဒါကြောင့်လူကိုမကယ်နိုင်တဲ့ဖျားဖြစ်တယ်သူကဟုတ်ပြီနော်နောက်တစ်ခုကလူကကျွေးတဲ့ဖျားသူတို့ဖျားဒါကြောင့်လူကိုမကျွေးနိုင်တဲ့ဖျားနော်ဒါအချက်3ချက်ဆိုတာအများကြီးရှိတယ်ဒါပေမဲ့3ချက်ပဲခေါ်ရနောက်တစ်ခုကျတော့လူကထားတဲ့ဖျားဒါကြောင့်လူကိုမထားနိုင်တဲ့ဖျားတတ်မဲ့ကိုးကွယ်တာဖြစ်တယ်ဒါပေမဲ့သူတို့အဲ့ဒါဖျားလို့သတ်မှတ်တယ်သူတို့ရနော်ဒါကိုတွေ့ရတယ်အဲ့ဒီအုပ်စုတစ်စုစီတယ်အဲ့ဒါကိုတမန်ကျမ်းစာမှာဒီလိုဖော်ပြတယ်ဟေရှာယ39:19မှာသူတို့ဤဖျားများကိုမီးတဲ့တို့ချပစ်ကြပါပြီလို့ဖော်ပြတယ်အဲ့မှာအချင်းချင်းသူတို့အဲ့ဒီလူစုတွေဟာအချင်းချင်းတော့လောကလူသားတွေအချင်းချင်းနော်ဟိုပါဘောခိုင်ရန်ဒေါသဖြစ်ပြီးမှတိုက်ခတ်စစ်မဖြစ်ပွားတဲ့အချိန်မှာအဲ့ဒီသူတို့အဖွဲ့ထဲမှာပဲဘာလုပ်ရလဲဆိုရင်အချင်းချင်းနိုင်တဲ့သူကရှုံးတဲ့သူရဲ့ဖျားတွေကိုဘာလုပ်ရလဲဆိုရင်မိတဲ့ချပြစ်ချလိုက်တာကိုတွေ့ရတယ်နော်ဒါကြောင့်ထိုဖျားတို့ဒီတဲ့ဖျားမဟုတ်တဲ့လူလက်ဖြစ်လို့တော့တက်သားကြောက်ဖြစ်တော့ကြောင်းတဲ့ပျက်စီးခြင်းတို့ရောက်ပါပြီလို့ရေးထားတာတွေ့ရတယ်ဟုတ်ပြီနော်ကဲနောက်တစ်ခုကအေရှာယ44:မှာရုပ်တုစင်တုကိုလှုပ်တော်သူအပေါင်းတို့ဒီတဲ့အချီးတီးတက်ဖြစ်ကြ၏တဲ့သူတို့နှမျောသောအရာတို့သည်အကျိုးကိုမပေးနိုင်ကြတဲ့ငါတို့သည်မမြင်တတ်နားမလည်တတ်ဟုရှက်เสียအကြောင်းကိုကိုယ်တိုင်တတ်သိခံကြတယ်လို့ဖော်ပြတယ်ဒီရုပ်ထုတွေကနော်တပါကျမ်းသမားခုနအရာနဲ့ပတ်သက်ပြီးကျွန်တော်အတူတုံးလေးရေးလိုက်တာဖြစ်တယ်နော်အဲ့တော့ဟေရှာယ44:10မှာလဲဖျားကိုလှုပ်တော်သူအကျိုးမပေးနိုင်သောရုပ်ထုစင်စုကိုတွန်းတော်သူကအဘယ်သူလဲလို့ဖော်ပြတယ်ခုနကိုးကွယ်တဲ့တတ်မဲ့ကိုးကွယ်တဲ့အုပ်စုတွေကိုပြောနေတာဖြစ်တယ်ဟုတ်ပြီနော်ဟေရှာယ44:17မှာလဲထိုသူ၏အပေါင်းပေါ်ရှိသမျှတို့သည်ရှက်ကြလိမ့်မည်လှုပ်တော်သူတို့သည်လူတတ်ဖြစ်ကြလှုပ်တဲ့လူကဘယ်လိုလဲလူကလှုပ်တာနော်ရှိသမျှတို့သည်စုဝေးထားကြသည်တပြိုင်နက်တည်းထိတ်လန့်ကြောက်ရွံ့ကြလိမ့်မည်လို့ဖော်ပြတာတွေ့ရတယ်နောက်တစ်ခုကဟေရှာယ44:12မှာလဲကြည့်ဗဘဲသမားကြီးတဲ့ပတ်စိန်ကိုလှုပ်ခြင်းကမိခဲ၌ဖုတ်၍လေယုံအားထုတ်လျက်တန်တူနဲ့ထုတက်၏အကယ်၍မောတိတ်သောအခါအာရောတက်၏ရေမတော့ရသောအခါမောတက်၏လို့ဒါလှုပ်တဲ့လူနော်အဲ့ဒီလူကိုလုံးနေနဲ့သူမောနေတာပြောချင်တယ်နော်အဲ့ဒီတတ်မဲ့ကိုးကွယ်တဲ့သူတွေသူတို့တွေကမလုပ်တယ်အဲ့ဒီသူတို့ကိုးကွယ်မဲ့ဟာကိုလုံနေနေပဲဘာဖြစ်လဲမောနေတာဒါကိုတွေ့ရတယ်တမန်ကျမ်းစာမှာကဲနောက်တစ်ပိုင်းကျတော့ဘာလို့တွေ့ရှင်ဟေရှာယ44:73မှာလက်သမားကြီးတဲ့မြင်းချလျက်စူးနဲ့မှတ်သား၍လက်သမားတစားနဲ့လှုပ်ပြီးလျင်အိမ်၌နေစေခြင်းကကွန်ပါနဲ့ရေးသား၍လူအသေးပါအောင်နဲ့ပုတ်လူပုံတရံနဲ့အညီထုလုပ်တတ်တယ်သူတို့ကိုးကွယ်ဖို့တော့ဘာလို့လဲလူအသေးအောင်ပေါအောင်ထုလုပ်နိုင်တယ်ပြောချင်တယ်လူလို့ထင်အောင်လုပ်လိုက်နိုင်တယ်အဲ့လောက်ဒီသူတို့ထုလုပ်နိုင်တယ်ဆိုတာရှိတယ်နော်အဲ့လိုဖော်ပြတယ်ဟေးအဲ့ဒါမို့သူတို့ကအဲ့ဒါနဲ့ကြည့်လို့ရှိရင်အော်သူတို့ဝမ်းမြောက်ကျင်တယ်ပြီးဖျားဖြစ်ကိုးကွယ်နေတာတွေ့ရတယ်အဲ့ဒီရုပ်ထုဟုတ်ပြီနော်ဒါကတတ်မဲ့ကိုးကွယ်တဲ့အရာနဲ့ပတ်သက်ပြီးတွေ့ရတယ်ဟေရှာယ44:14ပါကြည့်ကို့ဖို့လို့ငါအာရစ်ပင်တို့ကိုခုတ်၍ကုပရုပင်တပိတ်ပင်တို့ကိုရွေးယူသဖြင့်တောပင်အမျိုးမျိုးတို့ကိုစီးပူတတ်၏အာရစ်ပင်ကိုစာ၍မိုးရည်လည်းမွေးတတ်၏ဒါဆက်လာတယ်ဟေရှာယ44:15မှာလူ300ထင်းပြည့်လူလဲယူ၍မိလုံတတ်၏တဖန်မီးမွေး၍မုတ်ကိုပေါင်းတတ်၏တဖန်ဖျားကိုလှုပ်၍ကိုးကွယ်တတ်၏ရုပ်ထုကိုထုလုပ်၍ရထုရှိမှပြဝတ်တတ်၏အဲ့ဒီတစ်သားနဲ့ပဲမလုပ်လဲမီးမွေးတယ်မုတ်လုပ်တယ်ဟုတ်လားအမျိုးမျိုးလုပ်ပြီးတော့ကြံတဲ့ထာနဲ့သူကရုပ်ထုလုပ်ပြီးတော့မှကိုးကွယ်တယ်လို့တမန်ကျမ်းစာဒါတတ်မဲ့ကိုးကွယ်တဲ့အုပ်စုအနေနဲ့ဖော်ပြနေတာတွေ့ရတယ်တမန်ကျမ်းစာမှာဟုတ်ပြီနော်ဒါကြောင့်ဟေရှာယ44:16မှာလဲတစ်သားတစ်ပိုင်းနဲ့မီးမွေးတတ်တယ်တစ်ပိုင်းနဲ့အမဲသားကိုချက်ရည်စားတတ်တယ်ဖုတ်ကင်ပြီးမှဝါစာစားတတ်တယ်တဖန်မီးလုံရည်ငါနှွေးပြီးမီးကိုတွေ့ပြီးဆိုတတ်တယ်တမန်ကျမ်းစာကိုဖော်တယ်ဟုတ်ပြီနော်ဒါလေးတွေ့ရတယ်ဒါကြောင့်ဟေရှာယ44:9မှာဆက်ပြီးပြောတဲ့အရာကဘာလဲဆိုရင်ကြံသောအပိုင်းကိုလည်းယူ၍ရုပ်ထုတည်းဟူသောဖျားကိုလှုပ်တတ်၏
ထိုရုပ်တုရှိမှာပြက်ဝေးကိုးကွယ်တတ်၏ကိုတော်သည်အကျွန်ုပ်၏ဖျားဖြစ်တော်မူ၏အကျွန်ုပ်ကိုကဲ့တင်ပါဟု၍ဆုတောင်းတတ်တယ်ကိုဟာကိုလုံးပြီးတော့မှကိုဟာကိုပြန်ဆုတောင်းလှုပ်တာက तू ဟုတ်လားဒါပေမဲ့ तू ကဘာမှပြန်ဆုတောင်းတယ် तू လှုပ်တဲ့ရုပ်ထုကို तू ပြန်ဆုတောင်းတာကိုတွေ့ရတယ်ဒါတမန်ကျမ်းမှာဖော်ပြနေတဲ့အရာဖြစ်ပါတယ်ကဲနောက်တစ်ခုဆက်ကြည့်မယ်ဟေရှာယ44:18မှာထို့သောသူသည်တဲ့ပညာမရှိတဲ့ဉာဏ်မရှိမမြင်နိုင်အောင်မျက်စိကို၎င်းနားမလည်နိုင်အောင်စိတ်နှလုံးကို၎င်းပိတ်၏အဲ့လူတွေကမျက်စိမြင်လားမျက်စိမြင်လားမြင်တယ်လေမြင်တယ်ဟုတ်လားဒါမှလည်းခတ်တာသူတို့လှုပ်ပြီးတဲ့သူဟာသူလှုပ်ပြီးသူဟာသူပြန်ကိုးကွယ်တာဖျားလို့ဆိုပြီးတော့မှလှုပ်နေတာတမန်ကျမ်းသာမှာအဲ့လိုလူကိုမျက်စိပိတ်နေတယ်လို့ဖော်ပြတယ်ဟုတ်ပြီနော်ဒီမှာတွေ့ထားတယ်မမြင်ဘူးလို့ဖော်ပြတာကိုဟာကိုလှုပ်ပြီးတော့မှပြန်ကိုးကွယ်နေလို့နော်အမို့ဟေရှာယ44:19မှာငါသည်တပိုင်းနဲ့မွေးမွေးပြီးမုံကိုလည်းထိုမိခဲပေါ်မှာဖုတ်လေပြီးအမဲသားကိုလည်းကင်ရစားလေပြီးကျွင်းသောအပိုင်းကိုဆက်ရှုပ်ယွန်ရှာဖွယ်ဖြစ်စေရမည်လောတစ်သားရှိမှငါပြက်ဝေရမည်လောဟုစိတ်နှလုံးထဲမှာအောက်မေ့ဆင်ခြင်နိုင်သောဉာဏ်ပညာအလင်းမရှိပါလားလို့ဖော်ပြတာတွေ့ရတယ်အဲ့ဒါကိုဘယ်အဖွဲ့လဲလို့ပြောရင်တမဲ့ကိုးကွယ်သောအုပ်စုလို့ခေါ်တယ်ဟုတ်ပြီနော်တမန်ကျမ်းစာမှာဒါကြောင့်ဟေရှာယ45:20မှာတင်တို့ဒီစီဝေးလာကြသောအတိုင်းတိုင်းပြည်ပြည်တို့မှဘေးလွတ်သောသူတို့စီဝေးကြလောတဲ့မိမိထုလုပ်သောတက်သားကိုဆောင်ရွက်သောသူမကယ်နိုင်သောဘုရားကိုပထနာပြုသောသူတို့သည်ပညာမရှိကြလို့တမန်ကျမ်းစာမှာဖော်ပြတာတွေ့ရပါတယ်ဟုတ်ပြီနော်ဒါကဘာအုပ်စုလဲတမဲ့ကိုးကွယ်သောအုပ်စုလို့တမန်ကျမ်းစာမှာတွေ့ရတယ်အဲ့ဒီဟာတွေကတော့မကယ်နိုင်သောကြောင့်မိမိဟာလှုပ်ပြီးတော့မိမိကိုမိမိပြန်ကိုးကွယ်နေသောကြောင့်ဘာဖြစ်လဲဆိုလို့ရှိရင်မကယ်နိုင်သောကြောင့်အဲ့ဒါပယ်ဖြတ်ခြင်းခံရမယ်လို့တမန်ကျမ်းစာမှာဖော်ပြတာဖြစ်တယ်เนาะဒါကဲဒုတိယအချက်အနေနဲ့တက်ရှိကိုးကွယ်သောအုပ်စုဒါလည်းပယ်ဖြတ်မယ်ဟုတ်ပြီเนาะဒါကျွန်တော်တို့ကြိုရေးလိုက်တယ်တက်ရှိကိုးကွယ်တဲ့အုပ်စုခုနကဘာအုပ်စုလဲတတ်မဲ့ကိုးကွယ်တဲ့အုပ်စုအခုကဘာလဲတက်ရှိကိုးကွယ်တဲ့အုပ်စုကဲတက်ရှိကိုးကွယ်တဲ့အုပ်စုကြတော့အကြမ်းပြင်းအားဖြင့်ဘာနားလဲရမလဲဆိုတက်ရှိကိုးကွယ်တဲ့အုပ်စုကတော့အချင်းချင်းလမ်းညွှန်နိုင်တယ်ဘုရားကောင်းတဲ့ဘလို့လို့ဘလို့နေထိုင်ဘလို့သွားလာဘလို့ကြင့်ကြံဘလို့ကြိုးစားအားထုတ်ဘာလို့ရလဲအချင်းချင်းလမ်းညွှန်နိုင်တယ်ဒါပေမဲ့ဘာလို့ကလဲကိုယ်တိုင်လုပ်ရတယ်တက်ရှိကိုးကွယ်တဲ့နင်တို့ဘလို့ကြင့်ဘလို့ရမယ်ကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်မယ်ဒီလိုလမ်းညွှန်နိုင်တယ်ဟုတ်ပြီနော်ဒါပေမဲ့ဘာလို့ကလဲကိုယ်တိုင်လုပ်ကဲလုပ်နိုင်လားစဉ်းစားပေါ့ဟုတ်ပြီနော်အဲ့တော့တမန်ကျမ်းမှာဘုရားသခင်ကဘာပြောလဲဆိုရှင်ကောင်းသောအကျင့်တရားများမရှိလို့တောင်ရှိတော့တမန်ကျမ်းမှာဖော်ပြတယ်ဟုတ်ပြီနော်ဒါနဲ့ပတ်သက်ပြီးမှဆက်ပြီးကျွန်တော်ကြည့်ရမယ်အဲ့တော့ကပ္ပဦးကျမ်း6:5မှာဘာကြောင့်လဲလို့ပြောလို့ချင်းကြည့်မြေကြီးပေါ်မှာလူအပြစ်ကြီးရဲ့သူတို့ရဲ့စိတ်နှလုံးအကြံရှိသမျှတို့သည်အစင်မပြတ်စိုးညစ်ခြင်းတတ်ရှိတယ်လို့ဖော်ပြတယ်ဒါဆိုလူသည်ဘယ်တော့မှကောင်းအောင်မလုပ်နိုင်ဘူးနားလည်စေခြင်းနဲ့အမြဲတမ်းစိုးညစ်ခြင်းစိတ်နှလုံးသားပဲရှိနေတဲ့အတွက်ဘလောက်ပဲကောင်းကျင့်ကြံကြိုးစားနိုင်ခြင်းမရှိဘူးဆိုတာကိုဖော်ပြနေအောင်နားလည်ရမှာဖြစ်တယ်အဲ့တစ်ချက်တည်းနဲ့လုံလောက်တယ်ဘာကြောင့်လဲဆိုလူသည်မြေကြီးပေါ်မှာတဲ့လူအပြစ်ကကြီးပြီးတော့သူရဲ့စိတ်နှလုံးအကြံရှိသမျှအစင်အမြတ်အစင်မပြတ်ဘာဖြစ်လဲစိုးညစ်ခြင်းတတ်ပဲရှိတယ်ကောင်းအောင်တော့မလုပ်နိုင်ဘူးဟုတ်ပြီနော်အဲ့တော့ကောင်းအောင်လုပ်နေတလားနဲ့အစိုးတွေများစွာစိတ်နှလုံးထဲမှာဖြစ်ပေါ်နေတဲ့လူတွေများစွာရှိတယ်ဟိုလောကသားအလုံးဖြစ်တယ်နော်ဒါကြောင့်ယောဟန်21:18မှာငါမှဆိုဒီကားတဲ့ဒီမှာကြည့်တင်သည်တဲ့ပျော်သောအသက်ရှိစဉ်ကိုပတ်စည်းရဲ့အလိုရှိရအရက်တို့တွာလာတတ်တယ်တဲ့ကျွန်တော်တို့လူဟာငယ်ရတဲ့အချိန်မှာပေါ့ခွန်အားတောင်းနေတဲ့အချိန်တွေမှာတော့ဟုတ်လားကိုဟာကိုတွာလာလှုပ်ရှားပြီးတော့မှကိုဝက်ကိုတည်ပြီးတော့မှတွားကျင်တဲ့နေရာတွားလို့ရကောင်းရပါလိမ့်မယ်ဟုတ်ပြီနော်ဒါပေမဲ့တင်သည်တဲ့အိုသောအခါလက်နှစ်ဖက်ကိုစံပြီးတဲ့သူတစ်ပါးသည်တင့်ကိုပတ်စည်းပြီးတော့တင်အလိုမရှိရအရက်ဟုတ်လားအလိုရှိရလားအလိုမရှိရလားမလို့အလိုမရှိရအရက်တို့ယူသွားလိမ့်မည်ဟုမိန့်တော်မူလိမ့်မယ်ကျွန်တော်တို့အိုဝိုင်းတော့တင်ဘလောက်ပဲကြင်ညံကြိုးစားအားထုတ်ပါစေတင်မလုံနိုင်လားတင်မသွားခြင်းတဲ့ရက်ကိုသွားရမလားသွားအောင်မသူတစ်ပါးတင်ပို့မှာပဲသိလားဒါကြောင့်လူသည်မလုံနိုင်ဘူးဆိုတော့ဖော်ပြနေတာတွေ့ရတယ်တမန်ကျမ်းမှာအချင်းချင်းလမ်းညွှန်လိုက်လားအဲ့ဒီလမ်းညွှန်တဲ့သူပင်လျင် तू မသွားခြင်းတဲ့ရက်သွားရမလားအေး तू လမ်းညွှန်တဲ့သူပင်လျင် तू မလုံနိုင်မသွားခြင်းတဲ့ရက်ကို तू ဟိုသွားရမယ်ဘာကြောင့်လဲဘာသူပို့မှာ तू ဟုတ်ပြီနော်ဒါလေးတွေ့ရတယ်ဒါဆိုရင်တစ်တိ9ခုမှာလဲ
ထိုသူတို့ကိုအပြစ်တင်ခွင့်နဲ့လွတ်ကင်းစေခြင်းငါဤသို့ပြည့်ညတ်ထားလို့လို့ဖော်ပြတယ်။ဘာလဲဆိုအချင်းချင်းပြည့်ညတ်တွေပေးလားဒါမလုံးနဲ့ဒါလုံးဒါကောင်းတယ်ဒါလို့သူကြတော့မလုံးနိုင်လမ်းညွန်နိုင်လားလမ်းတော့ညွန်နိုင်တယ်ဗဇက်ကပြောတာပဲဟာလမ်းတော့ညွန်နိုင်လမ်းညွန်တယ်ဆိုဗဇက်ကပြောတာလေကိုယ်တိုင်ကြတော့လှုပ်ချင်မှလှုပ်တာပေါ့သူများကြတော့ဗာလဲလမ်းတွေစွတ်ညွန်နေရအဲ့တော့ခတ်တာမလုံနိုင်ဘူးဆိုတော့နားလည်မှာဖြစ်တယ်ယနေ့မလုံနိုင်ဘူးလို့နားလည်တော့သူဒီလုံနိုင်တော့သူကိုရှာတတ်လာမယ်ဟာလေလုယာကဲဒါဆိုရင်နှစ်ပေ29မှာလွတ်ချင်းခွင့်ရှိသည်ဟုဝန်ခံလျက်ပင်ကိုယ်တိုင်ပုတ်ပြက်ခြင်းကြုံဖြစ်ကြ၏လူကိုနိုင်သောအရာသည်လူဤသခင်ဖြစ်တယ်ကဲလူကိုပြန်နိုင်တာလူပဲနော်နားလည်စေခြင်းနဲ့အဲ့တော့လူကိုညွန်ကြားတာလဲအချင်းချင်းလူပဲအဲ့တော့လူချင်းချင်းပဲခံနေလို့ရှိရင်သူတို့ဟာလွတ်မြောက်သောသူတွေဖြစ်လာမှာမဟုတ်ဘူးဒါပေမဲ့ဒီအုပ်စုကဘာအုပ်စုလဲလို့ခေါ်လို့ရှိရင်သက်ရှိကိုးကွယ်သောအုပ်စုဟုတ်ပြီနော်ကဲဒါဆိုကယောဘ34:7မှာလဲလူပြူသောအမှု၏အကျိုးအပြစ်ကိုပေးတော်မူမီလူတိုင်းကိုကျင့်သောအကျင့်နှင့်အထိုက်လျောက်ခံစေတော်မူကကြည့်ထာဝရဘုရားကခုနပြောထားတယ်နော်နှစ်စုကိုဖယ်ပြီးတော့မှသုံးစုထဲမှာနှစ်စုကိုပယ်ဖြတ်ပြီးတစ်စုကိုကြံကျင်းမဲ့ပြောတယ်နော်အဲ့ဒါကြောင့်ဒီနေ့တက်ရှိကိုးကွယ်တဲ့အုပ်စုကိုလွတ်မလားမလွတ်ဘူးတလားဘာကြောင့်လဲဆိုကြည့်လိုက်လူပြူသောအမှု၏အကျိုးအပြစ်ကိုပေးတော်မူပြီးလူတိုင်းကိုကျင့်သောအကျင့်နှင့်အလျောက်တင်ပါတင်ဘယ်အောင်ပဲလမ်းညွန်နိုင်လူချင်းချင်းလမ်းညွန်နေတဲ့၍တင်သည်တင်ကျင့်တဲ့အတိုင်းတင်ဖျားသခင်စီမလေးဒါကိုတွေ့ရတယ်နော်နောက်တစ်ခုထပ်တမန်ရှိမယ်ဟေရှာယ45:9မှာဒါလေးသိကောင်းတယ်နော်အကျဉ်သူသည်တဲ့မိမိကိုဖန်ဆင်းသောသူနဲ့ဆန့်ကျင်ဘက်ပြု၏တဲ့ထိုသူသည်အမင်္ဂလာရှိတယ်တဲ့ဘာလဲဖန်ဆင်းခြင်းဖျားမရှိဘူးဆိုပြီးတော့မှအချင်းချင်းပဲလူချင်းချင်းပဲတယောက်နဲ့တယောက်ဘာလုပ်နေလဲညွန်ကြားပြီးတော့မှကောင်းသောအရာကိုကြင့်ကြံနေဆိုသူအမင်္ဂလာဖြစ်တယ်နားလည်စေခြင်းနဲ့ဟုတ်ပြီနော်ဘာကြောင့်လဲဆိုဖန်ဆင်းခြင်းဖျားမရှိဘူးလို့သူတို့ထင်တာဟုတ်ပြီနော်ခုနဖန်ဆင်းခြင်းမရှိဘူးလို့ထာဝရဘုရားမရှိဘူးလို့ဘယ်လိုလဲလူမိုက်တို့ဒီထင်တတ်ကြတယ်လို့တမန်ကျမ်းစာမှာဖော်ပြတယ်ဟုတ်ပြီနော်အဲ့တော့ကြည့်ဒီမှာဥပမာပေးထားတာသိကောင်းတယ်မြေအိုးချမ်းတို့တွင်နဲ့အိုးချမ်းမှာတကားတဲ့အိုးမြေကသင်သည်အဘေတော်သောအရာကိုလှုပ်တဲ့ဟုအိုးဒိသမားကိုဆိုရမည်လောတဲ့ငါကိုလှုပ်သောသူ၌လက်မရှိဟုသင်လှုပ်သောအရာကဆိုရမည်လောတဲ့အိုးကမအိုးဒိသမားကအိုးလှုပ်ပြီးတော့အိုးလေးဖြစ်ပေါ်လာတယ်အဲ့အိုးလေးကစဉ်းစားတယ်နင်ဟာဘလို့လဲနင့်မှာလက်ရှိလို့ဘလို့လှုပ်တာလဲပြောပြလက်ရှိလားတဲ့ငါကိုလှုပ်သောသူ၌လက်မရှိဟုသင်လှုပ်သောအရာကဆိုရမည်လောလို့ဖော်ပြတယ်အိုးမြေဟာအိုးချမ်းပဲလို့ဖော်ပြတယ်အဲ့မှာကြည့်တကယ်အိုးချမ်းပဲတဲ့နင်ကလှုပ်တဲ့သူကို तू ကပြန်ပြီးတော့နင်လှုပ်တာလားနင်လှုပ်တဲ့လူမရှိဘူးလို့ဖော်ပြနေတာအဲ့ဒါလေးဥပမာပေးထားတာတွေ့ရတယ်နော်ဒါကြောင့်ဟေရှာယ45:7မှာလဲမိမိအပါသင်သည်အဘယ်သို့သောအရာကိုဖြစ်ပွားစေသနည်းဟု၎င်းမိမိအမိအားသင်သည်အဘယ်သို့သောအရာကိုမွေးဖွားသနည်းဟု၎င်းဆိုသောသူသည်အမင်္ဂလာဖြစ်တယ်လူဟာနော်ကိုမိဘတော်မှာဘလို့လူမွေးတာလဲအမင်္ဂလာရှိတယ်နော်အဲ့စကားတော်မှာဟုတ်ပြီနော်ဒါတော့ဒီတို့ဖန်ဆင်းခြင်းဖျားရှိရသားနဲ့တို့ဖန်ဆင်းခြင်းဖျားမရှိဘူးဆိုပြီးတော့အိုးမြေကလှုပ်တဲ့အိုးထင်းကိုဘာလို့လဲပြန်ပြီးပြောနေခြင်းဟာအမင်္ဂလာဖြစ်စေတယ်ဟာလေလုယာယနေ့ဒါပါအုပ်စုလဲတက်ရှိကိုးကွယ်သောအုပ်စုဒါဆိုကြည့်ဖန်ဆင်းစဉ်ဖျားကိုမွေးထုတ်ပေးတဲ့ဖျားတော်တင်ဆန့်ကျင်ရင်တင်အမင်္ဂလာပဲအဲ့တော့တင်ဒီပယ်ဖြတ်ခြင်းနဲ့မှခံရမှာဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဒါလေးတွေ့ရတယ်ကဲနောက်ကြံချက်တစ်ချက်ဆက်ကြည့်မယ်စာလံကျမ်း62:7မှာအိုထာဝရဘုရားကိုတော်သည်ဂရုဏာနဲ့ပြည့်စုံတော်မူ၏ကိုတော်သည်လူသီးသူတော်သူတို့၏အကျင့်နှင့်အလျောက်အကျိုးပြစ်ကိုဆက်ပေးမယ်လို့ဖော်ပြတယ်ကဲနောက်ဆိုတုတ်တန်1:31မှာလဲထို့ကြောင့်သူတို့သည်ကိုကျင့်ခြင်းအကျိုးအပြစ်ကိုစား၍ကိုကြံသောအကြံတို့နဲ့ဝါကြလိမ့်မယ်အချင်းချင်းကောင်းပဲဘလောက်နေထိုင်လူသည်စိုးညစ်ခြင်းတတ်ပဲရှိသောကြောင့်လူပြုသမျှအကြံစီတွေကောင်းလုပ်သမျှအရာတွေအားလုံးဟာစိုးညစ်ခြင်းတွေပဲဖြစ်တယ်ဒါကြောင့်အကျိုးပြစ်ကိုစားပြီးတော့မှကိုကြံသောအကြံတို့နဲ့ဝါကြမယ်လို့တမန်ကျမ်းတော်မှာဖော်ပြတာတွေ့ရတယ်ဒါကြောင့်တုတ်တန်7:14မှာလဲလူသည်မိမိနှုတ်ခမ်းအသီးကိုဝါစွာစား၏မိမိလက်လောက်ရာအကျိုးပြစ်ကိုလည်းခံရ၏ယနေ့ယုံကြည်သူပင်လည်းအဲ့ဒီနှုတ်ကပတ်တော်ကိုနားလည်ဖို့လိုတယ်ဟာလေလုယာယနေ့ဖျားသခင်နှုတ်ကပတ်တမန်တရားဟာဥပဒေသားဖြစ်တယ်သ
တင်းယုံကြည်ခြင်းမယုံကြည်ခြင်းအဲ့တိုင်းသွားထိရတဲ့တင်းအဲ့တိုင်းဖြစ်မယ်ဒီနေ့ယုံကြည်သူတွေပဲလေဒီနှုတ်ကပတ်တော်ကိုတော်ထိမိလားထိမိတယ်နော်ဟုတ်ပြီနော်အဲ့ဒါလေးနားလဲသိခြင်းနဲ့လူတီးတဲ့မိမိနှုတ်ခမ်းအသီးကိုဝါတိုင်းအစင်ပြေလားဒီနေ့ကတော့ကွယ်ဆာဆာရဆာဆာဝါမြူမှုပါပဲတင်တတလို့ဝါရဆာဆာဝါမြူမှုပဲဖြစ်သွားမယ်အဲ့ဒါဖခင်ရဲ့နှုတ်ကပတ်တော်ဖြစ်တယ်အစင်ပြေလားဆိုပြေတယ်ပဲနားလဲသိခြင်းနဲ့ဟုတ်ပြီနော်โอเคလားဆိုโอเคပဲဒီလိုသွားရမယ်မိမိလက်လောက်ရအကျိုးပြစ်ကိုလည်းခံရမယ်လက်လောက်ရအကျိုးပြစ်ဆိုတော့နားလဲပါဒါဆိုရင်ပါလေယုံကြည်သူဖြစ်လူတွေရဲ့ဘဝအတ္တရှောက်လန်းခြင်းဆိုလိုတယ်နော်အတ္တလောက်ကင်တဲ့အရာကိုဆိုလိုတယ်နော်ဒါဆိုရင်တုတ်တန်24စနစ်မှာဘာပြောလဲဆိုရင်ငါတို့မသိဘူးဆိုတော့လဲနှလုံးသားကိုဆင်ញင်သောသူသည်မှတ်တင်းစိတ်ဝိညာဉ်ကိုစောင့်သောသူသည်မသိပဲလူအသီးသီးတို့အားသူတို့အကျင့်နဲ့အလျောက်အကျိုးအပြစ်ကိုမဆက်မပေးပဲနေတော်မူပြီနော်ငါမသိဘူးငါမသိလို့ပါဟဲ့ဒါမှမဟုတ်သူပါလဲစင်လုံးသားလေးရောသိလားသိတယ်နော်ရှောက်ပြောငါမပြောဒါမှမဟုတ်သူစိတ်တော့ပြောနေတယ်ဘာလို့လဲဖျားသိတယ်နော်ငါလည်းသိချင်တယ်ငါလည်းမဆိုင်ပါဘူးဟဲ့ပြောတော့ तू ကအထက်မှာ तू ဆိုင်နေတာ तू ကခေါင်းဆောင်မှုစဉ်းစားတာဟုတ်ပြီနော်အဲ့နားလည်းသိချင်တယ်အဲ့တော့ဒီမှာတမန်ကျမ်းစာလွတ်သွားတာတနေရာမှမရှိဒါဆိုရင်အဲ့ဒီအုပ်စုကဘာအုပ်စုတက်ရှိကိုးကွယ်သောအုပ်စုကိုဖော်ပြနေအောင်ကျွန်တော်နားလည်ရမှာဖြစ်တယ်အဲ့တော့တက်ရှိကိုးကွယ်တဲ့အုပ်စုကဘယ်လိုစဉ်းစားလဲလို့ပြောရင်မကြည့်နင်ကောင်းအောင်လုပ်ရင်နင်ငါပြောတဲ့အတိုင်းနင်လုပ်နင်ကောင်းစားမယ် तू ရောလုပ်နိုင်လို့လားမလုပ်နိုင်ဘူးလေဒီမှာကြည့်စိတ်နှလုံးသားဟောသိလား तू ကလုံနိုင်တယ်လို့တဲ့ပေါ့ဖျားသခင်သိလား तू လုံနိုင်လို့ပဲ तू မြောက်နီလန်ပေးတယ်လို့ဘာလို့နဲ့ तू လည်းမလုံနိုင်ဘူးအမှန်တကယ်ရတော့မဟုတ်လားအဲ့ဒီလုံသားကိုဖျားသခင်မြင်လားမြင်တယ်အဲ့တော့စီရင်မယ်အဲ့ဒါမို့လို့ဘာလို့လဲဆိုရင်တက်ရှိကိုးကွယ်တဲ့အုပ်စုလည်းပဲဖြတ်ခံရမယ်ငါလည်းဆိုရှင်တယ်ဟုတ်ပြီနော်ကဲနောက်ဆုံးတစ်ခုကဘာလဲဆိုရင်တက်ပိုင်ကိုးကွယ်တဲ့အုပ်စုတက်ပိုင်လို့ပြောလို့ရှိရင်အသက်ကိုပေးပိုင်တဲ့ဖျားကိုကိုးကွယ်တဲ့အုပ်စုကိုဆိုလိုတာဖြစ်တယ်ဒါဆိုရင်ဒါကဘာလို့ဆိုလို့လဲဆိုရင်ယနေ့လောကသားအပြစ်သားအဲ့ဒီဘဝကနေပြီးတော့မှယေရှုခရစ်ကိုယုံကြည်လက်ခံပြီးတော့မှမိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံပြီးတော့မှလောကရာနေခွဲခြားချက်ခံရပြီးတော့မှကိုတော်ဖျားရဲ့နိုင်ငံတော်ဖြစ်တဲ့အလင်းနိုင်ငံဖြစ်တဲ့ခရစ်တော်ကြီးကိုခန္ဓာတဲ့ရောက်ရှိလာတဲ့ကျေးဇူးတရားကိုဝန်ခံတော့သူတွေယုံကြည်သူတွေကိုဆိုလိုတာဖြစ်တယ်နော်အဲ့ဒီအရာကိုဘာခေါ်လဲဆိုရင်အသက်ကိုပေးပိုင်တော့ဖျားကိုကိုးကွယ်တဲ့အုပ်စုလို့ခေါ်တယ်ယနေ့ခရစ်တော်အားဖြင့်ကျွန်တော်တို့ထာဝရအသက်ကိုရရှိပြီးတော့ခရစ်တော်အားဖြင့်ခရစ်တော်ပေးတဲ့အသက်အားဖြင့်ကျွန်တော်တို့ရရှိခံစားရတဲ့သူတွေဖြစ်တယ်ဟာလေလုယာအဲ့ဒါအသက်ပေးပိုင်တဲ့ဘုရားသခင်ကိုကိုးကွယ်သောအုပ်စုလို့ခေါ်တယ်ယနေ့ကျွန်တော်တို့အသက်ဟာအကန့်အသတ်နဲ့ရှိနေသောအသက်ဖြစ်တယ်ဒါပေမဲ့ခရစ်တော်ရဲ့အသက်ဟာထာဝရအသက်ဖြစ်တယ်ယနေ့ခရစ်တော်ကိုယုံကြည်လက်ခံသောသူတိုင်းဟာထာဝရအသက်ဆိုတဲ့နော်ထာဝရမအိုမနာမသိအသက်ကိုရရှိပြီးတော့မှကျွန်တော်တို့ယခုဘဝနောက်ဘဝကာလမှာထာဝရအသက်နဲ့ဘယ်တော့မှမတည်တော့မနဲ့ရှင်သန်ထမြောက်ခြင်းကိုရထားတဲ့လူများဖြစ်တယ်နော်အဲ့ဒီအဖွဲ့ကိုတပ်ပိုင်ကိုးကွယ်သောအုပ်စုလို့ခေါ်တယ်ဒါကိုတမန်ကျမ်းမှာကြံကျွင်းမယ်လို့ဖော်ပြတယ်ကြံကျွင်းမယ်ဆိုရင်တော့အဲ့ဒီတကယ်စစ်မှန်တဲ့ယုံကြည်သူဖြစ်ရင်တော့အလုံးကြံကျွင်းမယ်ဒါမဲ့တပ်ပိုင်းကွဲမယ်နားလည်သေးချင်းနော်စစ်မှန်တဲ့ယုံကြည်သူအလုံးကြံကျွင်းမလားစစ်မှန်သောယုံကြည်သူတိုင်းအလုံးကြံကျွင်းမယ်ဒါမဲ့နှစ်ပိုင်းကွဲမယ်ဒါကိုနားလည်စေချင်တယ်ဟုတ်ပြီနော်အဲ့နှစ်ပိုင်းကွဲမြခြင်းဟာနဲ့ပတ်သက်ပြီးဆက်သွားမယ်အဲ့ဒီခုနပြောတဲ့တပ်ပိုင်ကိုးကွယ်တဲ့အုပ်စုနဲ့ပတ်သက်ကြတော့ဘာလုပ်လဲဆိုရင်လှုပ်ပေးတယ်ဘယ်လိုလုပ်ပေးဆိုဘုရားသခင်လှုပ်ပေးတာကျွန်တော်တို့ကလက်ခံရရှိတယ်ဘယ်အောင်လဲဆိုအသက်ကိုလက်ခံရရှိတယ်ကိုရောကိုလက်ခံရရှိတယ်ထာဝရအသက်ကိုလက်ခံရရှိတယ်ကိုရောကိုလက်ခံရရှိတယ်ဘာအားဖြစ်လဲဆိုရင်သက်စွန့်မြတ်တာဖြစ်ကျွန်တော်တို့ကိုချစ်ခဲ့တော်ကြောင့်ဖြစ်တယ်သက်စွန့်မြတ်တာနဲ့ကျွန်တော်တို့ကိုချစ်ပေးတာဖြစ်တယ်ဟုတ်ပြီနော်ဒါကြောင့်သုံးမျိုးပြတာတွေ့ရတယ်ဘာလဲဆိုတကိုးပြတယ်မြတ်တာပြတယ်သဘောပြတယ်ဒါကိုတွေ့ရတယ်အဲ့ဒီတပ်ပိုင်အုပ်စုမှာဘာတွေ့လဲတကိုးပြမယ်မြတ်တာပြတယ်သဘောပြတယ်အဲ့ဒီသုံးပိုင်းတွေ့ရတယ်ဟုတ်ပြီနော်တပ်ပိုင်ကိုးကွယ်တဲ့အုပ်စုမှာအပိုင်းသုံးပိုင်းတွေ့ရမယ်အနည်းဆုံးပါတယ်တကိုးပြမြတ်တာပြသဘောပြအဲ့ဒါအားလုံးကသခင်ယေရှုခရစ်တော်ပဲလုပ်ပေးတာဖြစ်တယ်ခရစ်တော်ကပဲတကိုးပြတယ်ခရစ်တော်ကပဲမြတ်တာပြတယ်ခရစ်တော်ကပဲသဘောပြတာဖြစ်တယ်နားလည်စေချင်တယ်အဲ့ဒီသုံးပိုင်းတွေ့ရမှာဖြစ်တယ်ဒါတို့ဒီထဲမှာဘာလုပ်တဲ့မိမိကိုယ်တိုင်လုပ်တာပါလားလူကိုယ်တိုင်လုပ်တာတခုမှမပေါ့လူကခွင့်ပြုနားထောင်ရုံပဲငါဒါကိုတွေ့ရတယ်ကဲဒါကိုတမန်ကျမ်းစာမှာဘယ်လိုခေါ်လို့ရှိရင်126မှာထာဝရဘုရားသည်သေစေသောခွင့်
အသက်ရှင်စေသောအခွင့်မရဏနိုင်ငံသို့နှိမ့်ချရသောအခွင့်ထားမြောက်စေသောအခွင့်ရှိတော်မူတယ်လို့ဖော်ပြတယ်အသက်ပေးပိုင်သောဖခင်ကဘာရှိလဲအဲ့ဒီအခွင့်အရာတွေအားလုံးရှိတယ်ဟုတ်လားသူ့ရဲ့သဘောပဲတည်စေသောအခွင့်အသက်ရှင်စေသောအခွင့်မရဏနိုင်ငံသို့နှိမ့်ချသောအခွင့်ထားမြောက်စေသောအခွင့်ဖခင်မှာအားလုံးအဲ့အတော်ဒီအပြည့်အဝရှိတယ်နော်အဲ့ဒီဖခင်ကိုကိုးကွယ်ဘာလို့သေးလဲအဲ့ဒါအသက်ပေးပိုင်တဲ့ဖခင်ဖြစ်တယ်နားလဲစေချင်တယ်ဟုတ်ပြီနော်ကဲယောဘ32:8မှာလည်းကြည့်လိုက်လူအထဲ၌ဝိညာဉ်ရှိဖခင်သခင်အသက်ရှင်စေတော်မူသဖြင့်ဉာဏ်ရှိတယ်ဟာလေလုယာအာမင်အသက်ပေးတဲ့ဘုရားသခင်ကိုကိုးကွယ်တာသင်ဉာဏ်ရှိလိမ့်မယ်ဟာလေလုယာအာမင်တဲ့အသက်ပေးတဲ့ကိုဟာကိုဉာဏ်ရှိမှာမဟုတ်ဘူးနားလည်စေခြင်းတယ်နော်အဲ့တော့ဟေရှာယ50:15မှာလဲတန်ရှင်းခြင်းဟုနာမတော်ရှိတော်မူထသောအနန္တကာလဒီဟုသောဘဝေမှန်တော်၌စံတော်မူထသောအထွတ်မြတ်ဖြစ်တော်မူသောဖျားမိန်တော်မူသည်ကငါသည်မြင့်မြတ်တန်ရှင်းသောအရ၌နေ၏စိတ်နှံ့ချသောသူနှင့်နှလုံးကြေကွဲသောသူတို့၏စိတ်ဝိညာဉ်၌အသက်ရှင်စေခြင်းငှာကြေကွဲနှိမ့်ချသောစိတ်သဘောရှိသောသူတို့၌လည်းငါနေ၏လို့ဖော်ပြတယ်ဒါဆိုရင်ကြည့်တပ်ပိုင်ကိုးကွယ်တဲ့အုပ်စုဖြစ်ဖို့ဆိုတော့ဘာဖြစ်နေရမလဲစိတ်နှိမ့်ချသောသူစိတ်နှလုံးကြေကွဲသောသူဖြစ်ဖို့အရေးကြီးတယ်ငါမတတ်နိုင်ဘူးငါကိုမကိုးစားဘူးတတ်မဲ့အရာတွေကိုကိုးကွယ်ခြင်းမရှိဘူးတက်ရှိအရာတွေလည်းကိုးကွယ်ခြင်းမရှိဘူးဘာလို့မလဲအသက်ပေးခဲ့တဲ့ဖရားရှိမှာပဲငါကိုးကွယ်ခြင်းနဲ့နေတော့မယ်ဆိုပြီးစိတ်နှလုံးပါလေနှိမ့်ချပြီးတော့မှနှလုံးကြေကွဲခြင်းရှိတယ်ဆိုရင်တော့ထိုသူ၌ထိုသူဤစိတ်ဝိညာဉ်ကအသက်ရှင်စေတယ်ဟုတ်လားကြေကွဲနှိမ့်ချသောစိတ်သဘောရှိသူလည်းငါနေတယ်အဲ့ဒီဖရားသခင်လာနေပြီးတော့တွေ့ရတယ်တပါးကျမ်းစာမှာနော်ဒါဆိုရင်နောက်တစ်ခုကဒံယေလ9:19မှာဘာဖော်ပြလဲဆိုရင်မာကြီးတတ်လို့သောသူတို့ကိုတတ်တော်မူ၏အသက်ရှင်သလိုတော်မူသောသူတို့ကိုရှင်တော်မူ၏ချီးမြှောက်လိုသောသူတို့ကိုချီးမြှောက်တော်မူ၏နှိမ့်ချသောသူတို့ကိုနှိမ့်ချတော်မူ၏ဘုရားသခင်ပြောနေရနော်ကြိုတင်သတိမပေးလားဒါဆိုဘုရားသခင်ဓာရေးရတာတရားလားတရားတယ်နော်ခုန3စုမှာ2စုပယ်ဖြတ်မယ်အဲ့2စုတည်းဝင်ပယ်ဖြတ်ခံရမယ်ဒီ2စုကိုဝင်ကြံကျွင်းမယ်လို့ပြောမထားဘူးလားအေးဖန်ဆင်းရင်မရှိဘူးလို့ယူဆရတဲ့လူတွေမှန်သမျှတော့အဲ့ဒီစကားတော့လိုက်နာမှာမဟုတ်ဘူးလိုက်မနာတော့ဘာဖြစ်မလဲတတ်လို့တော့သူကိုတတ်မယ်ဘာလို့မလဲအသက်ရှင်သလိုသူကိုရှင်းသေးတယ်ဘာမှရှင်းမလဲကြံကျွင်းတဲ့တစ်ဖွဲ့မှာပဲရှင်းလိုက်မယ်ဟုတ်ပြီနော်ဒါဖရားဘက်ကတရားတယ်နော်အဲ့တော့ဘုရားသခင်ကြိုပြောပြီးတော့မှပြောတော့လှုပ်ထားတာတွေ့ရတယ်နော်ချီးမြှောက်လို့တော့သူကိုချီးမြှောက်မယ်သူဒါဆိုရင်ဒီ3စုထဲမှာနော်နောက်ဆုံးတစ်စုဖြစ်တဲ့တပ်ပိုင်ကိုးကွယ်တဲ့အုပ်စုကိုမှနေမယ်ဆိုရင်တော့ချီးမြှောက်ခြင်းခံရမယ်ဆိုတဲ့ဟာကိုသိရသားနဲ့တခြားနှစ်ဖွဲ့မှာသွားနေတော့တင်သက်ခံမှာတော့ဘုရားမတရားဘူးလို့ဆိုလို့မရဘူးဒါနားလည်စေခြင်းနဲ့ဟုတ်ပြီနော်ဖန်ဆင်းခြင်းဘုရားရဲ့တကူတော်ကြီးမားတယ်နှုတ်ကတော်အတိုင်းသွားတယ်တွေ့ရတယ်ဥပဒေသားတစ်ခုဖြစ်တယ်ဒါကြောင့်ဟောရှေ6နှစ်မှာလဲဖော်ပြထားတာတွေ့ရတယ်ဒီဘလို့လူတွေကအသက်ရှင်မလဲလို့ဖော်ပြထားတယ်ဘလို့လူဘလို့ပုံစံကိုဘလို့အရာကိုတတ်သိခံဝန်ခံမယ်ဆိုရင်အသက်ရှင်လိမ့်မလဲဆိုတဲ့ဘုရားသခင်ကြိုပြောထားတာတွေ့ရတယ်နော်ကားတိုင်းမတိုင်ခင်ကဟောရှေ6နှစ်မှာလဲ2ရက်လွန်ပြီးမှငါတို့ကိုအသက်ရှင်စေ၍3ရက်မြောက်နေနိုင်တဲ့ထားမြောက်တော်မူတဲ့ဖြစ်အထံတော်၌ငါတို့သည်အသက်ရှင်ကြလိမ့်မည်လို့ဖော်ပြတာကြိုတင်ရွတ်ဗျာဒိတ်တွေစကားတွေအများကြီးတွေ့ရတယ်နော်အဲ့ဒါနဲ့တွားညီဟာကိုတော်ကိုနော်ကိုတော်လက်ခံတော်သူဖြစ်တယ်အဲ့တော့ယောဟန်9:21မှာလဲခမည်းတော်သည်တင်လွန်သောသူတို့ကိုထားမြောက်ကာရှင်ပြန်စေတော်မူသောတကဲ့သို့ထိုနည်းသူသားတော်သည်လည်းအလိုရှိသမျှတော်သူတို့ကိုရှင်စေတော်မူတယ်လို့ဖော်ပြဒါဆိုတပ်ပိုင်ပေးနိုင်တဲ့အသက်ပေးပိုင်တဲ့ဖခင်ရဲ့သားတော်ကိုသင်ယုံကြည်တယ်ဆိုလို့ရှိရင်ဖခင်သခင်သည်သင်ကိုအသက်ပေးလိမ့်မယ်ဟာလေလုယာအဲ့တော့တမန်တော်7:18မှာဗာပြောလဲဆိုရင်ဤเจ้าရာတို့ကိုတဲ့ထိုသူတို့သည်ကြားရလျင်မငြင်းပဲနေ၍အကယ်စစ်စစ်ဘုရားသခင်သည်အသက်ရှင်စေခြင်းအလို့ငါနောင်တတရားကိုတပါးမျိုးသားတို့အားလည်းပြီးတော်မူပြီလို့ဖော်ပြတယ်ဒါဆိုပြောချင်တဲ့အဓိပ္ပာယ်ကလောကသားအားလုံးဘုရားလူမျိုးတွေမကဘူးတပါးအမျိုးသားတွေဖြစ်တဲ့အားလုံးလောကသားအားလုံးတက်လည်းပါတယ်ဆိုတာကိုနားလည်စစ်ချင်းတယ်ဟုတ်ပြီနော်ဒါလေးတမန်ကျမ်းမှာတွေ့ရတယ်ကဲနောက်တစ်ခုကယောမ4:7မှာလည်းဘာပြောလဲဆိုသေလွန်သောသူတို့ကိုရှင်စေတော်မူထသောမဖြစ်သေးသောအရာတို့ကိုဖြစ်သောအရာကဲ့သို့မှားထားတော်မူသောဘုရားသခင်ဟူသောကိုယ်တိုင်ယုံကြည်သောဘုရားသခင်ရှေ့တော်၌ခတ်သိမ်းသောငါတို့၏အဘဖြစ်သည်ဖော်ပြထားတယ်ကြည့်မှာဖာပြောတဲ့ဒီစကားလုံးလေးနှုတ်ကပတ်တော်လေးကြည့်လိုက်မဖြစ်သေးသောအရာတို့ကိုဖြစ်သောအရာကဲ့သို့
မှားလာတော်မူတယ်နင်တို့တော့အဲ့ဒါဖြစ်မယ်နော်အဲ့တိုင်းပဲဖြစ်မှာဖခင်ကကြိုပြောတာမဖြစ်သေးဘူးအဲ့တိုင်းပဲဖြစ်လိမ့်မယ်ဖခင်ကြိုမှားထားတယ်ဒါဆိုရင်အဲ့တိုင်းပဲဖြစ်မယ်ဆိုကျွန်တော်မမြင်သေးတဲ့အရာကိုယုံရမလားယုံရမှာဖြစ်တယ်အဲ့ဒါကြီးစစ်မှန်သောယုံကြည်ခြင်းဆိုတာဘာလဲမမြင်သေးသောအရာကိုအတိမတ်ဆွဲလန်းတာဒါဆိုဘုရားသခင်ကမဖြစ်သေးဘူးဆိုတဲ့အရာတို့ဖြစ်မယ်နော်အဲ့တိုင်းဖြစ်မယ်ဆိုပြောနေတဲ့အရာကိုသင်တို့ကယုံကြည်လက်ခံဝန်ခံတော်သူသည်အောင်မြင်တော်သူဖြစ်လာတယ်ဟာလေလုယာအသက်ရှင်ထမြောက်တော်သူဖြစ်လာတယ်ဟာလေလုယာဒါတို့ရတယ်ယောမ8နှစ်မှာလည်းဘာပြောလဲယေရှုခရစ်၌တည်၍အသက်ရှင်သေးသောဝိညာဉ်တော်၏တရားသည်အပြစ်တရား၏လက်မှ၎င်းသေခြင်းတရား၏လက်မှ၎င်းငါ့ကိုကယ်လွတ်တယ်လို့တမန်တော်ကတသက်ခန္ဓာတာတွေ့ရတယ်ဒါဆိုရင်ကြည့်လိုက်အသက်ပေးပိုင်တဲ့အုပ်စုဟာဘု து အားဖြင့်ပဲဖြစ်လာလဲဆိုရင်ခရစ်တော်ယေရှုခရစ်တော်အားဖြင့်ပဲဘုရားသခင်ကျေးဇူးတရားပေးလိုက်တယ်ဆိုတော့နားလည်ရမှာဖြစ်တယ်ဟာလေလုယာဒါကိုဝန်ခံသောအုပ်စုသည်တကယ်ပဲကြံ့ကျွမ်းလိမ့်မယ်ဟုတ်ပြီနော်ဒါတွေ့ရတယ်ဒါကြောင့်နှစ်ကော55မှာလဲခရစ်တော်၏ချစ်ချင်းမေတ္တာတော်သည်တဲ့ငါတို့ကိုအနိုင်ထက်သွေးဆောင်တယ်တဲ့ခုနချစ်ချင်းမေတ္တာပြတယ်ဆိုတဲ့အရာနဲ့ပတ်သက်ပြီးဖော်ပြတာဖြစ်တယ်တော့ကျမ်းပိုက်လေးတစ်ပိုင်းနှစ်ပိုင်းထည့်တာဖြစ်တယ်နောက်အေဖတ်2:5မှာလဲဒုစရိုက်အပြစ်၌တေလျက်ရှိသောငါတို့ကိုခရစ်တော်နဲ့အတူရှင်စေတော်မူပြီးကျေးဇူးတော်ကြောင့်သာကယ်တင်ခြင်းသို့ရောက်ရရဲ့တို့ကအစတော့ဘယ်ဖွဲ့ထဲမှာပါလဲခုနနှစ်ဖွဲ့ထဲမှာတစ်ဖွဲ့ပါခဲ့တာဖြစ်တယ်ဟုတ်ပြီနော်ဒါမှလည်းအဲ့ဒီကနေမှာဘာဖြစ်လဲကျေးဇူးတရားကိုဝန်ခံခြင်းအပြင်အသက်ပေးပိုင်တဲ့အုပ်စုတွေကိုရောက်လာတာဖြစ်တယ်ဟာလေလုယာကျေးဇူးတော်ကြီးမြတ်ကြောင့်ဝန်ခံပါတယ်ဒါကြောင့်တစ်ပေ2:24မှာငါတို့သည်အပြစ်နဲ့ဆိုင်သောအရာ၌အသေးဖြစ်ဖြောင့်မတ်ခြင်းအရာ၌အသက်ရှင်စေမိအကြောင်းငါတို့အပြစ်ကိုကိုတော်တိုင်တစ်တိုင်မှခံတော်မူပြီးတန်ကြပ်တော်များအဖြစ်သင်တို့၏အနာရောဂါပျောက်လျက်ရှိတယ်ဒါကိုတွေ့ရပါတယ်နော်နောက်တစ်ခုက1ယော4:10မှာလဲငါတို့သည်ဘုရားသခင်ကိုချစ်တာသည်ဟုမဆိုဘုရားသခင်သည်ငါတို့ကိုချစ်၍ငါတို့၏အပြစ်ဖြစ်စရာအကြောင်းဖြစ်စေခြင်းကသားတော်ကိုစစ်တော်မူသောအရာ၌ချစ်ချင်းမေတ္တာရှိဒါဆိုဘုရားသခင်ချစ်ချင်းမေတ္တာအရင်ဖြစ်ပါတယ်ဟာလေလုယာတကယ်ပဲတတ်ဆွမေတ္တာနဲ့လာပြီးတော့ကျွန်တော်တို့ချစ်တာဖြစ်ပါတယ်ဒါကိုတွေ့ရတယ်အဲ့ဒီအရာအဖြစ်ကြီးမားတဲ့ကျေးဇူးတရားဆိုတဲ့အသက်ပေးပိုင်တဲ့ဘုရားကိုကိုးကွယ်တဲ့အုပ်စုဖြစ်ပေါ်လာတယ်ဟာလေလုယာထိုအဖွဲ့မှာနေသောသူသည်ကြံ့ကျင်းသောအဖွဲ့ဖြစ်ပါတယ်ကဲဒါဆိုရင်ကျွန်တော်ဗမာလဲလို့ကြည့်ရအောင်အဲ့ဒီကြံ့ကျင်းတဲ့အဖွဲ့ကဘယ်ထဲမှာဘုရားသခင်ထည့်လဲလို့ဆိုရင်လောင်တော်မီခရစ်တော်ထဲမှာဖြစ်တယ်အဲ့ဒီနှစ်ပိုင်းနားလဲရမယ်နော်ကျွန်တော်လောင်တော်မီစာအုပ်လေးထုတ်ထားတယ်ဒါပေမဲ့အဲ့ဒါအကျယ်ချဲ့ရေးထားတာဖြစ်တယ်ဒါလေးကတော့အချင်းချုပ်လေးပေါ့နော်အဲ့တော့ခုနပြောတဲ့တပ်ပိုင်ကိုးကွယ်တဲ့အုပ်စုကဘယ်ထဲမှာထည့်ထားလဲဘုရားသခင်ကလောင်တော်မီခရစ်တော်ထဲမှာထည့်ထားတာတွေ့ရတယ်ဟုတ်ပြီနော်အဲ့ကြောင့်ခရစ်တော်ဒီလောင်တော်မီဖြစ်တယ်ဆိုတော့ဖော်ပြထားတာသိရမယ်အရင်ဆုံးဘာလဲဆိုချင်းယေရမိ29မှာကြည့်ငါရိုးရိုး၌ချုပ်ထား၍လောင်တော်မီကဲ့သို့နှုတ်ကပတ်တော်ဒီငါနှလုံး၌ဖြစ်သောကြောင့်အလွန်ကြီးကိုတက်ဖြစ်အောင့်ရမနေနိုင်တဲ့အဲ့ပါကြည့်နှုတ်ကပတ်တော်ဒီလောင်တော်မီဆိုတဲ့အကြောင်းဖော်ပြထားတာတွေ့ရတယ်နောက်တစ်ခုကဟေဘရဲ12:29မှာငါတို့ဘုရားသခင်သည်လောင်တော်မီဖြစ်တော်မူ၏လို့ဖော်ပြတယ်ပြီးမှလုကာ12:49မှာမြေပေါ်၌မီးလောင်စေခြင်းကငါလာတည်းတဲ့ထိုမီးမကြီးဒီတိုင်းအောင်ငါ၏အလိုမပြည့်စုံဗတ္တိဇံတစ်ခုကိုလည်းငါခံစရာရှိသေးတယ်လို့သခင်ယေရှုကပြောခဲ့တယ်ဒါဆိုမြေပေါ်မှာမီးလောင်ဖို့သူလာတာဖြစ်တယ်ဟာလေလုယာယနေ့ယုံကြည်သူရဲ့မြေကြီးပေါ်မှာယုံကြည်သူရဲ့မြေဆိုတဲ့မြေအိမ်ပေါ်မှာတန်ရှင်းခြင်းဖြစ်စေဖို့ရကျွန်တော်ရဲ့လောကအရာလူရဲ့အမှုရာတွေချွတ်ကွာလောင်ကျွမ်းပေးနေတာကျေးဇူးတော်ဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့ဘာတွေရှာလဲဆိုရှင်ကြည့်လောင်တော်မိခရစ်တော်၌ယုံကြည်သူကိုမြည်သည့်အရာများချွတ်ခွာပေးတာလဲလို့ဖော်ပြတဲ့အချိန်မှာနှစ်ပိုင်းကွဲသွားမှာဖြစ်မယ်ခုနကြံကျင်းတဲ့အဖွဲ့တစ်ဖွဲ့မှာနှစ်ပိုင်းကွဲသွားမယ်ဟုတ်ပြီနော်ချွတ်ခွာခံတဲ့သူနဲ့ချွတ်ခွာခြင်းမခံတဲ့သူဆိုပြီးနှစ်ပိုင်းကွဲသွားမှာဖြစ်တယ်ဒါကြောင့်ဘာတွေချွတ်ခွာပေးတာလဲဆိုရင်ဤလောကအရာများလူရဲ့အမှုရာများအသွေးသား၏အရာများကိုချွတ်ခွာခံရတာဖြစ်တယ်ဒါကိုကြီးကြီးပြူပြူကြည်ကြည်နဲ့ချွတ်ခွာခံတဲ့သူဟာချီးမြှောက်ခံရဖို့ဖြစ်ပြီးတော့မှချွတ်ခွာပေးခြင်းကိုမခံတော့သူဒီချီးမြှောက်ခြင်းမခံရဘူးဆိုတွေ့ရတယ်ဒါကြောင့်ထိုအရာသည်ယခုဘဝနောက်ဘဝနဲ့ဆိုင်တဲ့ချီးမြှောက်ခြင်းဖြစ်တယ်ဟာလေလုယာယနေ့ပေးနေတဲ့အရာကယနေ့ယခုဘဝတည်းကပေးနေတာဖြစ်တယ်ချီးမြှောက်ခြင်းအရာကနော်ဒါကြောင့်တစ်ကော31မှာဒီအဲ့ဒါနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့တစ်ကော3အခန်းကြီး3ခုလုံးဖတ်လိုက်လို့ရှိရင်နှစ်ပိုင်းတွေ့ရလိမ့်မယ်ဟုတ်ပြီနော်နှစ်ပိုင်းတွေ့ရမယ်ဒီနေ့ချုပ်ခွာခံတဲ့သူနဲ့ချုပ်ခွာမခံတဲ့သူနှစ်ပိုင်းတွေ့ရလိမ့်မယ်ဒီမှာကြည့်လို့ရှိရင်ဇာတိပဂတိလူတို့အား၎င်းခရစ်တော်၌သူငယ်တို့အား၎င်းဟောပြောတဲ့ကဲ့သို့ဟောပြောတယ်ဇာတိပဂတိနဲ့ခရစ်တော်၌သူငယ်တွေ့လားအဲ့မှာတွေ့ရလိမ့်မယ်ဇာတိပဂတိကိုဘလက်ပြီးခရစ်တော်၌သူငယ်တွေပဲဖြစ်နေရဲ့ဒါလေးအဲ့လိုဟောပြောနေဝိညာဉ်လူမဟုတ်ဘူးဝိညာဉ်လူနဲ့ဇာတိပဂတိလူဆိုတာနှစ်ခုကိုတွေ့ရတယ်ဇာတိပဂတိလူဟာဘာလဲဆိုရှင်ခရစ်တော်၌သူငယ်ဆိုတွေ့ရတယ်နော်ဒါကြောင့်3နှစ်မှာဆိုရင်ယခုတိုင်သင်တို့ဒီတဲ့ခြေခွဲပေါ်ကိုမချေနိုင်သောကြောင့်တဲ့ငါမကြွေးရနှုတ်ကိုတာတိုက်ရတယ်ယခုပင်သင်တို့ဒီမချေနိုင်ကြလို့ဖော်ပြတာတွေ့ရတယ်ကဲဒါဆိုရင်ပြဿနာ
ဒါဆိုရင်ဒါတွေကအကျယ်ချဲ့ရင်တော့အများကြီးပေါ့နော်အကျယ်ဒါပေမဲ့ဒီတစ်ကောခန်းကြီး3တစ်ခုလုံးဖတ်လိုက်မယ်ဆိုရင်နှစ်ဖွဲ့တွေ့ရလိမ့်မယ်တစ်ဖွဲ့ကချွတ်ကွာခြင်းခံတဲ့အဖွဲ့ဟုတ်လားတစ်ဖွဲ့ကချွတ်ကွာခြင်းအပခံတဲ့အဖွဲ့တစ်ခုတွေ့ရတယ်ဒီမှာကြည့်နော်ဒါကြောင့်တစ်ကော33မှာဇာတိပဂတိဖြစ်ကြ၏တဲ့ဂုံပြိုင်ခြင်းရန်တွေ့ခြင်းအချင်းချင်းကွဲပြားခြင်းရှိ၍သင်တို့သည်ဇာတိပဂတိလူဖြစ်ကြသည်မဟုတ်သလားတဲ့လောကီထုံးစံတိုင်းချင့်ကြောင်ကြသည်မဟုတ်လားလို့ဖော်ပြတာဥပမာဆိုပါတော့ကျွန်တော်တို့တွေကအစာရုံးကဟိုအဖွဲ့နှစ်ဖွဲ့ကနေရောတစ်ဖွဲ့ကနေကျွန်တော်ကူးပြောင်းလာတဲ့သူတွေဖြစ်တယ်လေနော်ဒါကြောင့်အဲ့ဒီအဖွဲ့ရဲ့ဗာလဲဟိုအရာတွေဒီတိဆွဲလန်းလာတယ်ရှိသေးတယ်ဟုတ်ပြီနော်ဒါကြောင့်ကျွန်တော်ကကိုခန္ဓာအိုနာတည်တဲ့ကိုခန္ဓာရှိသေးတော့ကြောင့်စိတ်ပိုင်းဆိုင်ရာတွေကဆွဲလန်းခြင်းတွေပါလာသေးတယ်ဟုတ်ပြီနော်ပြန်တဲ့လမ်းကဘာဖြစ်လဲအခြားသောလမ်းဖြစ်ဖို့တော့လိုတယ်လေတခါကျရင်အခြားသောလမ်းတော့ပြန်ပါတယ်ဒါဘာလဲဆိုရင်အထုပ်ကလေးတွေပါလာတယ်ဟုတ်လားအဲ့ပါလမ်းကောက်လာတဲ့အထုပ်ကလေးတွေပါလဲမနာလိုခြင်းဝန်တိုခြင်းမုံတီးခြင်းလေးတွေပါလာတာပေါ့ဟုတ်လားဒါလေးတွေကစွန့်ပစ်ဖို့လိုတယ်အဲ့လားလေးပါလာတယ်အဲ့တော့အဲ့ဒီဟာတွေရောဇာတိပေါ့ငါတို့ကဘုရားသခင်ပြေးလို့ငါကြည့်ကောင်းစားနေရကြွားတာပြောမနေနဲ့ဟုတ်ပြီနော်အဲ့ဒါလဲဇာတိပဲဟုတ်ပြီနော်အဲ့ဒါလဲဇာတိပဲနားလဲစေခြင်းနဲ့အဲ့တော့ဒါတွေကအရေးကြီးတာဟုတ်ဒါကြောင့်ကြည့်တယောက်ကငါဒီပေါ်လူတပည့်ဖြစ်တယောက်ကအာပေါ်လူတပည့်ဖြစ်တယ်အဲ့မှာကြည့်ပြောင်းလဲလာတဲ့အချိန်မှာဆရာတွေသူ့ဆရာငါဆရာခွဲနေတာအဲ့ဒါလဲဇာတိပဲနားလဲစေခြင်းနဲ့နော်အရေးကြီးတာတကယ်ပဲတုံသင်ပေးနိုင်တဲ့ဘုရားသခင်ဟာတပါးတည်းပဲရှိတယ်ဝိညာဉ်တော်ဘုရားတပါးပဲရှိတယ်ဟုတ်ပြီနော်ဒါမဲ့ तू ကအပြင်မှာတော့သူ့ဆရာငါဆရာခွဲကောင်းတော့အဲ့ဒါလဲဇာတိပဲအဲ့တော့ကြည့်ပေါ်လူကဘယ်သူနီအာပေါ်လူကဘယ်ဒီတဲ့အခြားသောသူမျိုးတဲ့ထာဝရဘုရားသည်တဲ့အတီးကိုတီးခွင့်ပေးသနာတော်မူသည်ညီတင်တို့ယုံကြည်သူတို့ရောက်စီသောဓမ္မဆရာဖြစ်ပါတယ်လေအားလုံးဓမ္မအဲ့လာတွေကဓမ္မဆရာပါပဲတဲ့နော်အတူတူပါပဲလို့ဖော်ပြတယ်တကယ်ဒါမှမကြည့်ဒီဟာလေးကိုနားလည်စေချင်တာကြည့်ငါတို့ဒီတဲ့ဘုရားသခင်ထံ၌အလုံးလုံးတော်သူချင်းဖြစ်တယ်တဲ့နော်အလုံးလုံးတော်သူငါတို့ဒီဘုရားသခင်ထံ၌အလုံးလုံးတော်သူချင်းဖြစ်တယ်ဆိုတော့ဘယ်လောက်ထိမြင့်လဲအဲ့ဒီစကားလုံးအဲ့ဒီနှုတ်ကတော့ဘယ်လောက်ထိကောင်းလဲတအားကောင်းတယ်နော်အရန်ကြီးမြတ်တယ်နော်ဘုရားသခင်မသားတဲ့အရာဘုရားသခင်ချီးမြှောက်ထားတဲ့အရာအရန်ကြီးမြတ်ပါတယ်ဒါမဲ့တို့တွေကအဲ့ဒီစာကြောင်းလေးတစ်ကြောင်းနဲ့ညီဖို့လိုတယ်နော်ငါတို့ဒီဘုရားသခင်ဌာနအလုံးလုံးတော်သူချင်းဖြစ်တယ်ဒါဆိုတို့ကတပ်ပိုင်ပေးအသက်ကိုပေးပိုင်တဲ့ဘုရားသခင်ရဲ့ဟိုကိုးကွယ်တဲ့အုပ်စုအောက်မှာနေထိုင်တဲ့တူချင်းနဲ့ဖြစ်တယ်ကိုခန္ဓာမှာပါဝင်တဲ့အင်္ဂါဝင်ခြင်းလည်းဖြစ်တယ်အဲ့ဒီကိုခန္ဓာခရစ်တော်ကြီးကိုခန္ဓာတော်ဖြစ်တယ်ဒါကိုနားလည်မှာဖြစ်တယ်အဲ့တော့ကြည့်လိုက်သင်တို့ဒီဘုရားသခင်ဥယျာဉ်တော်ဖြစ်တယ်ဥယျာဉ်တော်ဆိုတာပါဥယျာဉ်တော်ဆိုတာအမြဲလှပနေတာဘုရားရဲ့ဥယျာဉ်တော်ဒါဆိုတို့မှာအင်္ဂါဝင်တွေဖြစ်တဲ့ကိုခန္ဓာမှာပါဝင်တဲ့အင်္ဂါဝင်တွေကဘုရားသခင်ဥယျာဉ်တော်ဖြစ်တယ်ဒါဆိုဥယျာဉ်တော်ဆိုတုတ်တင်ပြပြင်လိုက်မယ်နော်သင်မှတော့အရင်ဖြစ်တဲ့အပင်တွေမဆိုင်ဘူးတကယ်လှပပြီးရင်တဲ့အပင်တွေအသီးသီးတဲ့အပင်တွေစိုက်လိုက်မယ်မရှိတဲ့အသီးမသီးတဲ့အပင်တွေဘာလုပ်လဲခုတ်ပလိုက်မှအရွက်မလာတဲ့အပင်တွေခုတ်ပလိုက်မှနားလဲစေခြင်းနဲ့ဟုတ်လားအပိုးကိုက်နေတဲ့အပင်တော့မရဘူးနားလဲစေခြင်းနဲ့အဲ့တော့မကြည့်ဥယျာဉ်ဆိုတဲ့အဓိပ္ပာယ်ဟာလှပတဲ့နေရာဖြစ်တယ်နော်ဒါကြောင့်တုတ်တင်ပြပြင်မယ်ဘုရားသခင်ကျောင်းတော်တိုက်လဲဖြစ်တယ်ကျောင်းတော်ကဘာလုပ်တာလဲလူစိုးတွေပေါင်းထားရလားတကယ်ပဲဟိုပညာသင်ဖို့ပေါင်းနေရလားပညာသင်ဖို့ကျောင်းဆိုတာကဟုတ်ပြီနော်အဲ့တော့ဘုရားသခင်ရဲ့ပညာတော်တွေကိုသင်ပေးဖို့အဲ့ဒီကျောင်းတော်တိုက်ဖြစ်တယ်နော်လောကပညာတွေကိုဒီမှာသင်ပေးမှာမဟုတ်ဘာမှမဖြစ်ဆိုဘုရားရဲ့ပညာတော်ပဲအရာတွေပဲသင်ပေးမဲ့ကျောင်းတိုက်ဖြစ်တယ်ဒါအောင်နားလည်သိခြင်းလဲဒါကြောင့်ဘုရားရဲ့ပညာတော်တွေကိုပဲသင်ရလိမ့်မယ်သင်ပေးလိမ့်မယ်တခြားအရာတွေဆိုဘာလို့လဲဖြစ်စည်းပြမှာဖြစ်တယ်တခြားအရာတွေပါလာရင်တော့လူရဲ့အမှုရာအသေးသားရဲ့အရာအားလုံးဖြစ်လာရင်တော့အဲ့ဒါတွေအားလုံးဘယ်ထဲမှာထည့်ထားလဲလောင်သောမီးထဲမှာထည့်ထားတဲ့တင်လောင်တွေမှာအဲ့ဒါကျေးဇူးတော်ပဲဖြစ်တယ်။ဘာကြောင့်လဲဆိုဒီနေ့ကျွန်တော်တို့လောင်သောမီးခရစ်တော်နဲ့ထည့်ထားတဲ့အချိန်မှာကျွန်တော်တို့လုပ်တဲ့အလုပ်ဟာဘယ်လိုပုံစံလုပ်နေလဲပေါ့ကမီးအဖြစ်ထင်ရှားမယ်လို့ပါတယ်ဒီမှာတမန်ကျမ်းမှာဟုတ်ပြီနော်ဒါကြောင့်ကြည့်ဘုရားသခင်ကျေးဇူးတော်ကိုငါခံရသည်နဲ့ငါတို့ဒီခုနအဖွဲနှစ်ဖွဲကနေရောပြောင်းလဲလာပြီးဒီတစ်ဖွဲတည်းရောက်လာတယ်ဟုတ်ပြီနော်ရောက်လာတဲ့အချိန်မှာကျေးဇူးတော်ခံရသည်နဲ့အညီတဲ့လိမ္မာသောဘိတုကကဲ့သို့တိုက်မြစ်ကိုချပြီးမှအခြားသောသူသည်ထပ်ဆင့်တိဆောက်လေတို့ရတဲ့အဘယ်သို့ထပ်ဆင့်တိဆောက်သည်ကိုတတိပြုပါလို့ဖော်ပြတယ်ဆက်လက်ပြီးမှမကြည့်လိုက်ဒါဆိုရင်ယေရှုခရစ်ဒီဟူသောခြားလျက်ရှိသောတိုက်မြစ်မှတပါအခြားသောတိုက်မြစ်ကိုအဘယ်သူမျှမချနိုင်တဲ့ဖော်ပြပြီးတော့ထိုတိုက်မြစ်ပေါ်မှာရွှေငွေကြောက်ကောင်းတစ်သားမြက်ပြင်ကောက်ရိုးများကိုထက်ဆင့်တိဆောက်သူရှိသမျှအားလုံးပေါင်း6မျိုးတွေ့ရတယ်ဟုတ်ပြီနော်ရွှေငွေကြောက်ကောင်းကဘုရားသခင်တာတော့တန်ရှင်းသောဝိညာဉ်တော်နော်သုံးပိုင်းကိုဆိုလို့တစ်သားမြက်ကင်ကောက်ရိုးဆိုတာလူရဲ့စိတ်ပိုင်းဆိုင်ရာအသွေးသားရဲ့အရာတွေကိုဆိုလို့တယ်ဟုတ်ပြီနော်အဲ့ဒီအပိုင်းကိုတွေ့ရတယ်တွေ့ရတဲ့အချိန်ကျတော့ဒီမှာဆက်ပြီးဖတ်မယ်ဆိုရင်အသီးသီးလှုပ်သောအလုပ်တွေထင်ရှားလိမ့်ပြီလို့ဖော်ပြတယ်အဲ့ဒီအဖွဲ့ထဲမှာအဲ့ဒီအသက်ပေးပိုင်တဲ့အုပ်စုထဲမှာ
နော်ကိုးကွယ်တဲ့အုပ်စုတွေမှာနေတဲ့အင်္ဂါဝင်တွေအားလုံးဟာလှုပ်ရဲ့အတီးလှုပ်တဲ့လှုပ်ရက်ကထင်ရှားလိမ့်မယ်တဲ့ဘယ်လိုထင်ရှားမလဲဆိုရင်ဖော်ပြချိန်နေ့ရက်ဒီမိအဖြစ်ထင်ရှားလိမ့်မယ်လို့ဖော်ပြတာတွေ့ရတယ်အဲ့တော့လူတိုင်းလှုပ်တော့အလုပ်ဒီအဘယ်သို့သောအလုပ်ဖြစ်သည်ကိုမိသည်စစ်ကြောစုံကြလိုက်မယ်အဲ့တော့ဒီထဲမှာကြီးခုနကပြောတယ်မလားဇာခရီထဲမှာလေလူတစုကိုမိလည်းနိုင်ငါလျှောက်သွားခြင်းပဲဟုတ်လားဖော်ပြလိုက်မဟုတ်လားငွေကိုစစ်တကယ်တော့ရွှေကိုစုံစမ်းတကယ်တော့စုံစမ်းမယ်လို့ပြောတယ်မဟုတ်လားဒီမှာကြီးဓမ္မသစ်မှာဒီလိုပြန်လဲဖော်ပြတယ်တွေ့လားဇာခရီမှာဖော်ပြခဲ့တဲ့အရာကိုဓမ္မသစ်မှာလည်းဒီလိုဖော်ပြတယ်အဲ့ဒါကြောင့်တို့ယုံကြည်သူတွေဖြစ်လာတဲ့ယုံကြည်သူတွေအသက်ပေးပိုင်တော့ဖျားသခင်ကိုကိုးကွယ်သောသူတွေဟာအဲ့ဒီသူ့ရဲ့အုပ်စုထဲမှာဗာလဲဆိုရင်မိအဖြစ်အမြဲတမ်းစစ်ကြောခြင်းခံနေရတယ်ယနေ့ကျွန်တော်တို့တွေကကျေးဇူးတရားကိုခံပြီးမင်းပဲလေကျေးဇူးတရားကိုဝင်မခံမဲနဲ့မိမိရဲ့ဇာတိအရာအသွေးသားရဲ့အရာတွေနောက်လိုက်မယ်ဆိုရင်ဗာလဲတစ်သားကောက်ရိုးမြတ်ပဲဖြစ်သွားမှာအဲ့ဒါဆိုရင်တော့မီးဆိုရင်ဗာဖြစ်လေလောင်သွားရောရွှေငွေကြောင်ကောင်းမီးရှို့ရင်လောင်လားမလောင်ရွှေငွေကြောင်ကောင်းဘယ်တော့မှမီးရှို့မလောင်နားလဲသိခြင်းနဲ့ရွှေတိုင်းကြံတယ်ငွေရဲကြောက်ကကြောက်တိုင်းနဲ့ကြံတယ်ဟုတ်ပြီနော်အဲ့ဒါကြောင့်ဖျားသခင်ခမည်းတော်အားဖြင့်ဖြစ်ပေါ်လာတဲ့တင့်ထဲမှာဖြစ်ပေါ်လာတဲ့အရာတင်ကြလိုက်မယ်တားတော်အားဖြင့်ဖြစ်ပေါ်လာတဲ့အရာတင့်ထဲမှာကြံလိုက်မယ်ဝိညာဉ်တော်အားဖြင့်ပုံသင်းခြင်းဖြစ်ပေါ်လာတဲ့အရာတင့်ထဲမှာကြံလိုက်မယ်ဟာလေလုယာတင့်ရဲ့ဇာတိအသွေးသားလူရဲ့ဆန္ဒအလိုဆန္ဒအရာတွေအားလုံးဖြစ်ပေါ်တဲ့အရာကောက်ရိုးမြတ်ချောက်တစ်ပင်ကဲ့သို့ပါဖြစ်လေတစ်သားကဲ့သို့လောင်ကျွမ်းပျက်စီးသွားမယ်ဒါလည်းကျေးဇူးတော်ပဲဖြစ်တယ်ဘာလို့တန်ရှင်းရဌာနယနေ့ပါဖြစ်လေတန်ရှင်းရဌာနတွေကိုကျွန်တော်ရောက်နေကြတယ်တန်ရှင်းရဌာနဆိုတဲ့အရာအိဗေကမတန်ရှင်းတဲ့အရာတွေတခုမှယူလို့မရဘူးဒါဆိုဒီနေ့ကျွန်တော်တို့အထင်းကနေမကောင်းတဲ့ဒုစရိုက်တွေဖြစ်နေတော့လဲဘုရားသခင်ရဲ့တန်ရှင်းသောမိအားဖြင့်တန်ရှင်းစေနေတယ်ဟာလေလုယာကျွန်တော်တို့ပြောဘုရားရှိမှတန်ရှင်းပါယနေ့တည်းကျွန်တော်တို့တန်ရှင်းပေးနေအဲ့ဒါကျေးဇူးတော်တက်ဖြစ်တယ်ဒါပေမဲ့ခတ်တာမကောင်းတဲ့အရာတွေပဲထွက်နေတယ်ဒုစရိုက်တွေပဲထွက်နေတော့ဘုရားရဲ့ကောင်းမြတ်ခြင်းတွေကိုယ့်ထဲမှာမထွက်တတ်တော့ဘူးမထွက်တတ်တဲ့အတွက်ဗာလဲချွတ်ခွာခြင်းကိုမခံတာလို့ခေါ်တယ်ချွတ်ခွာခြင်းပုံမှန်ခံတော့သူသည်ချီးမြှောက်ခြင်းလည်းရောက်လိမ့်မယ်ဟာလေလုယာဒါကြောင့်ဒီမှာကြည့်အကျဉ်သူ၏အလုတ်သည်လောင်ကျွမ်း၏ထိုသူသည်အရှုံးခံရမည်ပေါ်ရရနော်အရှုံးခံရမယ်သူ့ရဲ့လုပ်ရက်တွေအားလုံးသင်ဖျားသခင်အတွက်ဘလောက်ပဲသင်လုပ်ပေးနေပါစေသင်ရဲ့ကောင်းခြင်းနဲ့လုပ်သမျှအရာအားလုံးလူရဲ့အလိုဆန္ဒနဲ့လုပ်သမျှအရာလုံးလောင်ကျွမ်းမြတ်စီးသွားမယ်ဖျားအတွက်ပဲလုပ်သည်ဖြစ်ပါစေဟုတ်ပြီနော်သင်ရဲ့လုပ်သည်လောင်ကျွမ်း၏ထိုသူသည်အရှုံးခံရလိမ့်မည်ဒါမဲ့ယနေ့သင်ရဲ့ခန္ဓာစိတ်ဝိညာဉ်ကနေရောဘုရားသခင်ယေရှုခရစ်တော်အလုံးလုံးနေသည်ဆိုရင်တော့သင်ဒီရွှေငွေကြောက်ကောင်းဖြစ်လိမ့်မယ်ဟာလေလုယာထိုအရာဒီတင့်အတွက်ယခုဘဝနောက်ဘဝရဲ့ချီးမြှောက်ခြင်းအရာဖြစ်တယ်ဒါကိုတွေ့ရမှာဖြစ်တယ်ဒါကြောင့်တိုးတော်လဲတဲ့ကျင်သူသည်တဲ့လောင်ကျွမ်းထိုသူသည်အရှုံးခံရမယ်တိုးတော်လဲမီးနစ်လွတ်တကယ်တော့သူဒီကဲတင်ခြင်းတို့ရောက်လိမ့်မယ်သူကငရဲသွားမှာတော့မဟုတ်ဘူးနော်ဒါမဲ့ပေးတဲ့ချီးမြှောက်ခြင်းအရာတွေသူဆုံးရှုံးသွားတာဖြစ်တယ်ဘာကြောင့်လဲသူကအမြဲတမ်းလေကြီးချုပ်ပြီးပဲခံသူတွေကထွက်နေတဲ့အရာတွေကြီးပဲသူဗာလဲလောင်ခံနေရတော့ကြောင့်ဖြစ်တယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့တွေကနေရောမှာဘယ်ရလဲကိုတော်ဖျားရဲ့အရာတွေထွက်တတ်စီပါဆိုတော့ဖော်ပြဖြစ်တယ်ဒါတော့တစ်ကော36မှာတင်တို့ဒီဖျားကြီးဗိမာန်တော်ဖြစ်ကြတယ်ဖျားသခင်ဝိညာဉ်တော်ဒီတင်တို့တဲ့ကျင့်ဝတ်တော်ဒီကိုမသိကြသလိုဒီမှာကြီးအယံအံ့ဩစရာကောင်းတယ်နော်ဒီမှာတတိပေးထားတယ်အကျဉ်သူဒီဖျားသခင်ဗိမာန်တော်ကိုဖျက်ဆီးထိုသူကိုဖျားသခင်ဖျက်ဆီးတော်မူလိမ့်မည်အကျဉ်သူဒီမဖော်ပြတယ်ဖျားသခင်ဤဗိမာန်တော်ကိုဖျက်ဆီးထိုသူဒီဖျားသခင်ထိုသူကိုဖျားသခင်ဖျက်ဆီးတော်မူသည်ဖျားသခင်ဗိမာန်တော်သည်တန်ရှင်း၏သင်တို့သည်လည်းထိုဗိမာန်တော်ဖြစ်ကြ၏ဒီနေ့နော်ဆရာအေဖရိသတိခံဝါရရှိတယ်ဗိမာန်တော်ကိုတန်ရှင်းစေကြလော့ကျွန်တော်ရရှိကိုခန္ဓာဖျားကိန်းဝေးရဗိမာန်တော်ဖြစ်ပါတယ်သခင်ဖျားကိန်းဝေးနေတဲ့ဗိမာန်တော်ဖြစ်ပါတယ်အင်္ဂါဝင်တွေစုပေါင်းတဲ့အချိန်မှာထာဝရဘုရားကင်းဝေးတဲ့အိမ်တော်ဖြစ်တဲ့ဗိမာန်တော်လည်းဖြစ်လာတယ်။ဒါကြောင့်ဘုရားသခင်ဟာသူ့ရဲ့အိမ်တော်ကြီးဖြစ်တဲ့ဗိမာန်တော်မှာပါဝင်တဲ့အင်္ဂါဝင်တွေအားလုံးတန်ရှင်းစေဖို့အလိုရှိတယ်။ဟာလေလုယာ။အဲ့တော့တခုမတန်ရှင်းအဲ့ဒီမတန်ရှင်းတဲ့တခုကိုဘုရားသခင်ပယ်လိုက်မှဖြစ်တယ်။နားလဲစေခြင်းတယ်။နော်နားလဲစေခြင်းတယ်။ဒါကြောင့်ဒီနေ့ထပ်ပြီးတော့ပြောလဲတစ်ကော38မှာအဘယ်သူမျှကိုမလဲပြားစေနဲ့ထိုတင်တို့တွင်အကျဉ်သူသည်ဤလောက၌ပညာရှိသည်ဟုကိုထင်၏ထိုသူသည်ပညာရှိအဖြစ်သို့ရောက်ခြင်းအလို့ငါလူမိုက်ဖြစ်ပါစေဖော်ပြတာတွေ့ရပါတယ်ဒါကြောင့်တမန်ကျမ်းစာမှာဆက်လက်ပြီးတော့မှကြည့်တစ်ကော39မှာဆက်လက်ပြီးဖော်ပြတယ်လောကီပညာသည်ဘုရားသခင်ရှိမှမိုင်ပဲခြင်းဖြစ်တယ်ကျမ်းစာလာဒီကဘုရားသခင်သည်ပညာရှိသူကိုပရိယေအားဖြင့်ဖန်ဆီးတော်မူတယ်လို့သူတို့၏ပရိယေအားဖြင့်ဖန်ဆီးတော်မူတယ်လို့ဖော်ပြတာတွေ့ရပါတယ်ဒါကြောင့်တဖန်သုံးနဲ့တစ်ကော320မှာတဖန်သုံးပညာရှိတို့၏အကြံစီတို့သည်အချီးနှီးဖြစ်ကြောင်းကိုထာဝရဘုရားတည်တော်မူ၏ဟုကျမ်းစာဘလောက်ပဲဖြစ်ဖြစ်ဘုရားသခင်တည်နေတယ်နော်အားလုံးကပျက်စီးခြင်းခံရမယ်ဖယ်ရှားခြင်းခံရမယ်
ဖရားရဲ့အလိုတော်နဲ့ညီပြီးတော့မှဝန်ခံတတ်သောသူဒါလည်းတကယ်ပဲကြံချင်းမဲ့သူဖြစ်တယ်လို့တမန်ကျမ်းမှာဖော်ပြနေတာတွေ့ရပါတယ်ဒါကြောင့်ဘယ်အရာမှတင်လို့ဝါကြွားခြင်းမရှိပါနဲ့တဲ့ဆက်လက်ရေးဖော်ပြတယ်ထို့ပြည့်လေအဘယ်သူမျှလူတို့၌ဝါကြွားခြင်းမရှိစေနဲ့ခတ်သိမ်းသောအရာတို့သည်တင်တို့အဖို့ဖြစ်ပါတယ်တဲ့နော်ခတ်သိမ်းသောအရာတို့သည်အဲ့ဒီတစုအတွက်ပဲအဲ့ဒီတစုတည်းမှာအဲ့ဒီတစုတည်းမှာဘယ်လိုအတွက်လဲဆိုရင်ချွတ်ခွာခံရသောသူအတွက်ချွတ်ခွာခြင်းကိုခံသောသူအတွက်ပဲဖြစ်တယ်နော်အဲ့ဒါကြောင့်ပေါ်လူဖြစ်စေအာပေါ်လူဖြစ်လေကေဖာဖြစ်စေဤလောကဖြစ်စေအသက်ရှင်ခြင်းဖြစ်စေတည်ခြင်းဖြစ်စေမျက်မှောက်အရာဖြစ်စေနောင်လာသောအရာဖြစ်စေခတ်သိမ်းသောအရာတို့သည်တင်တို့အဖို့လုံမှာဖြစ်တယ်လို့ဖော်ပြတယ်ဒါပေမဲ့အချုပ်အဖြစ်ကြီးတင်တို့သည်လည်းခရစ်တော်အဖို့ဖြစ်တယ်ခရစ်တော်သည်လည်းဖျားသခင်ကိုဖြစ်တယ်လို့ဖော်ပြတယ်ဟာလေလုယာဒါတို့ယနေ့အချုပ်အဖြစ်ပြန်ကြည့်အောင်သုံးပိုင်းအနေနဲ့အဖွဲ့သုံးဖွဲ့အဖြစ်ဖော်ပြထားတဲ့အရာနဲ့ပတ်သက်ပြီးတော့မှဒီနေ့ကနေကျွန်တော်သတိပေးခြင်းတဲ့အရာကဘုရားသခင်ကဖော်ပြနေတာကသုံးစုမှာတစ်စုကိုနှစ်စုကိုပယ်ဖြတ်ပြီးတော့တစ်စုပဲကြံကျင်းမယ်လို့ဖော်ပြထားပြီးတော့မှအဲ့ဒီကြံတဲ့တစ်စုကိုတဲ့မီးလေတို့ရှောက်သွားသည်မီငွေကိုချွတ်တကယ်တို့ချွတ်ပြီးရွှေကိုစုံစမ်းတကယ်တို့စုံစမ်းပြီးသူတို့ဒီတဲ့ငါနာမကိုပဋ္ဌာနာပြုပြီးငါနားထောင်ပြီးငါ့လူမျိုးဟုခေါ်မယ်လို့ဖော်ပြတယ်ဒါဆိုနှစ်စုကိုပယ်ဖြတ်ပြီးတော့တစ်စုကိုကြံကျင်းမယ်လို့ဖော်ပြတယ်အဲ့ဒီသုံးစုတွေမှာဘယ်ပထမဆုံးတစ်စုကဘာလဲဆိုရင်တတ်မဲ့ကိုးကွယ်တဲ့အုပ်စုနောက်တစ်စုကတက်ရှိကိုးကွယ်တဲ့အုပ်စုနောက်ဆုံးတစ်စုကတပ်ပိုင်ကိုးကွယ်သောအုပ်စုတပ်ပိုင်ကိုးကွယ်တဲ့အုပ်စုဆိုတာကအသက်ပေးပိုင်သောဖျားကိုကိုးကွယ်တဲ့အုပ်စုလို့ဆိုလိုတာဖြစ်တယ်ဒါဆိုရင်ဒီတပ်မဲ့ကိုးကွယ်တဲ့အုပ်စုကြတော့ဒီလိုပုံစံဖြစ်နေတယ်ဟုတ်ပြီနော်ဘာတွေလဲဆိုခုနတမန်ကျမ်းစာတွေရဆိုရင်လူကကယ်တဲ့ဖျားဒါကြောင့်လူကိုမကယ်နိုင်တဲ့ဖျားဖြစ်တယ်နောက်တစ်ခုကလူကကျွေးတဲ့ဖျားဒါကြောင့်လူကိုမကျွေးနိုင်တဲ့ဖျားဖြစ်တယ်နောက်တစ်ခုကလူကထားတဲ့ဖျားဒါကြောင့်လူကိုမထားနိုင်တဲ့ဖျားဖြစ်သောကြောင့်အဲ့ဒီကိုးကွယ်တဲ့အုပ်စုကဘလို့မှအစင်မပြေသောကြောင့်ပယ်ဖြတ်မယ်လို့ဖော်ပြတယ်ဟုတ်ပြီနော်ကဲနောက်တစ်ခုတက်ရှိကိုးကွယ်တဲ့အုပ်စုကြတော့ဘာလို့လဲဆိုရင်အချင်းချင်းတော့သူတို့ကလမ်းညွန်ပေးနိုင်တယ်ကောင်းတာလို့ရင်ကောင်းတာဖြစ်မယ်မကောင်းတာလို့ရင်မကောင်းတာဖြစ်မယ်လမ်းညွန်တာဒါမှမဟုတ်သူတို့ကဘာလို့လဲဆိုသူတို့ကမလုပ်ပေးဘဲနဲ့ကိုယ်တိုင်လုပ်ရတာဖြစ်တယ်ဒါကြောင့်ကိုယ်တိုင်လုပ်နိုင်လားလို့ပြောရင်မလုပ်နိုင်ဘူးတမန်ကျမ်းစာမှာရောလက်ရှိလောကလူသားတွေရောအားလုံးမိမိကိုယ်တိုင်ဘာမှမလုပ်နိုင်ဘူးဆိုတာနားလည်ပြီးသားဖြစ်တယ်ဒါကြောင့်ဘာလုပ်မလဲဆိုရင်ကိုယ်တိုင်လုပ်နိုင်ဖို့အတွက်လမ်းညွန်ခံရတော့လေမလုပ်နိုင်တော့ကြောင့်တင်အားလုံးငရဲတော့မှဖြစ်တော့ကြောင့်ပယ်ဖြတ်ခြင်းခံရမှာဖြစ်တယ်ကဲနောက်ဆုံးတစ်ခုကကြတော့တပ်ပိုင်ကိုးကွယ်တဲ့အုပ်စုအသက်ပေးပိုင်တဲ့ဘုရားသခင်ကိုကိုးကွယ်တဲ့အုပ်စုကြတော့ဘာလုပ်ပေးလဲဆိုရင်လူတွေကိုယ်တိုင်မလုပ်နိုင်တော့ကြောင့်ဘုရားသခင်ကလာလုပ်ပေးတာဖြစ်တယ်ဒါကြောင့်ဘုရားသခင်လုပ်ပေးတဲ့အရာကိုအဲ့ဒီယုံကြည်သူတွေကလက်ခံရရှိပြီးတော့မှတက်ဆွမြစ်စာပြည့်ချစ်ချင်းကိုခံရတယ်ဟုတ်ပြီနော်အဲ့ဒီအရာအဖြစ်သူတို့ရဲ့အဖွဲ့မှာတကိုးပြခြင်းမေတ္တာပြခြင်းသဘောပြခြင်းအရာတွေကိုယေရှုခရစ်ကလုပ်ပြတယ်ဒါကိုတွေ့ရမယ်အဲ့ဒီအဖွဲ့တွေကိုယုံကြည်သူအဖွဲ့တွေကိုဘယ်ထဲမှာထည့်ထားလဲဆိုရင်လောင်တော်မီခရစ်တော်တွေမှာထည့်ထားတယ်ဘာကြောင့်လဲဆိုရင်လောကမှာရှိတဲ့လူရဲ့အမှုရာလောကရဲ့အမှုရာနော်အဲ့ဒီမကောင်းသောအမှုရာတွေကိုဒီမှာခရစ်တော်အထက်မှာချွတ်ခွာပြီးတော့ခရစ်တော်ရှောက်လန်းပေးနေသောကြောင့်ဖြစ်တယ်ဒါကြောင့်ချွတ်ခွာခြင်းခံရတဲ့သူဟာကြည်ကြည်ပြူပြူချွတ်ခွာခြင်းခံရတဲ့အရာတွေသွေးသားရဲ့အရာတွေကိုချွတ်ခွာခံမဲ့အဖွဲ့တစ်ဖွဲ့ဆိုရင်ချွတ်ခွာခံရတဲ့သူတွေကချိမြောက်ခြင်းခံရပြီးတော့မှချွတ်ခွာမခံတဲ့သူတွေကတော့ချိမြောက်ခြင်းမခံရဘူးဒါပေမဲ့အဲ့ဒီအဖွဲ့တစ်ဖွဲ့လို့ကတော့ကြံကျွင်းလိုက်မယ်လို့ဘုရားသခင်ကဖော်ပြတာတွေ့ရတယ်ဟုတ်ပြီနော်ဒါဒီနေ့ဒီနှုတ်ကတော်အားဖြင့်ပြန်လဲဝေမျှတတ်တဲ့ခံခြင်းဖြစ်တယ်ဒီအရာဟာတကယ်ပဲအရေးကြီးတဲ့ဘုရားသခင်ဖော်ပြနေတဲ့အရေးကြီးတဲ့ဗျာဒိတ်သတင်းစကားဖြစ်တယ်တင်ဒီယနေ့ဘုရားသခင်ဖန်ဆင်းရှင်ဘုရားသခင်ရှိတယ်ဆိုတာတင်ယုံကြည်လက်ခံဖို့အရေးကြီးတယ်တင်လက်မခံဘူးဆိုရင်ဘုရားပြောတဲ့စကားတော့ဟာတီမှာပဲဖြစ်ပါတယ်တင်ယုံကြည်ခြင်းမယုံကြည်ခြင်းဘုရားပြောတဲ့စကားတော့ဖြစ်လိမ့်မယ်တည်လိမ့်မယ်ဆိုတာကိုယနေ့ဒီနေရာတွေပြန်လဲဝေမျှတတ်တဲ့ခံတာဖြစ်တယ်အားလုံးပေါ်မှာဘုရားရဲ့ကြွယ်ဝခြင်းကောင်းကြီးမလားတက်ရောက်ရရှိခံစားရပါစေအာမင်